ဆောင်ရတဲ့ညီကောင်မတော်များဘုရားသခင်ထံမှာကျွန်တော်တို့ကိုသူဖွင့်ပြချင်တာတွေသူကျွန်တော်တို့ပြောချင်တာတွေကမကုန်သေးပါဘူးဘုရားရှင်ကျွန်တော်တို့ကိုဒီထက်အများကြီးသင်ပေးချင်သေးတယ်သူဒီထက်ကျွန်တော်တို့နားလဲစေချင်သေးတယ်၃နှစ်ခွဲယေရှုကတပည့်တော်တွေကို off day မပေးဘူး off day တရက်မှမရတဲ့တပည့်တော်တွေကယေရှုနောက်လိုက်တဲ့အခါမှာမိဘညီအကိုသားမရတဲ့အကုန်လုံးကိုသူတို့စွန့်ပြရတယ်ယေရှုနောက်ကိုလိုက်ဖို့အတွက်ကျွန်တော်အဖေတေလို့အာတုပပြန်ချပရစီဆိုတာကိုယေရှုကခွင့်မပြုလူတွေကလူတွေတွေကိုတကြိုပါစေတဲ့တင်မူကငါနောက်သူလိုက်လို့တယ်တရက်မှ off day မပေးတဲ့ယေရှုကကောင်းကင်ပြန်တက်ခံပြီးမှတပည့်တွေကိုဘာမှဝါလဲဆိုတော့တင်တို့ကငါပြောစရာအများကြီးရှိသေးတယ်တဲ့ဟာယခုငါပြောရင်တင်တို့ဒီမခံနိုင်ရသေးတယ်မသိရင်တော့တပတ်တည့်ရက်လောက်ကျန်းစာတင်တယ်လို့လို့ဘာလို့လို့လဲယေရှုကပြောစရာအများကြီးမကုန်နိုင်ဘူးဖြစ်နေတယ်၃နှစ်ခွဲလုံးလုံးတရက်မှနားရက်မပြီးပဲတင်နာတာတော့မှယေရှုကတင်တို့ကပြောစရာကအများကြီးရှိသေးတယ်တဲ့ကျွန်တော်တို့ဒီမှာတွေ့တာအာ၃နှစ်ခွဲမရှိပါသေးဘူးနော်၃နှစ်ခွဲမရှိသေးဘူးဒါပေမဲ့လည်းဘုရားရှင်ကကျွန်တော်တို့သူသူ့ရဲ့ဝိညာဉ်တော်အားဖြင့်သင်တို့အားငါပြောစရာအများကြီးရှိသေး၏ဒါမဲ့လည်းသင်တို့ဒီယခုမခံနိုင်ကြသေးမဟုတ်တန်ရှင်းသောဝိညာဉ်တော်ဘုရားဒီမှာရှိတယ်ကိုယ်တော်ကျွန်တော်တို့အရန်ခံနိုင်လုံးလို့ပြောစရာရှိကိုတော့များများပြောအာမင်ကျွန်တော်တို့ကခံနိုင်ရင်ရှိလုံးလို့ဟာလေလုယာဒါကြောင့်ဘုရားရှင်ရဲ့ဝိညာဉ်တော်ကအားလုံးဒီမှာရှိတဲ့ညီကောင်မောင်နှမအားလုံးကိုသူကစကားပြောဖို့အစဉ်သင့်ပါပဲဒါကြောင့်အားလုံးရဲ့အသက်တာတွေကိုပြင်ဆင်ရအောင်ဘုရားရှင်ကအများကြီးအလုပ်လုပ်အောင်မယ်ဒီနေ့ရဲ့ကာလဒီမှာဘုရားရှင်ကပို့အလုပ်လုပ်ရေထဲကိုကောင်းကင်တမန်ဝင်လှုပ်လိုက်တဲ့အချိန်မှာဝင်တိုးတဲ့သူကတော့ miracles နဲ့ပြန်လာရတယ်။ကျန်တဲ့သူကတော့အိမ်မှာသူများဖြစ်တာကိုပြန်သက်ပြေခံတာ။ဟာဟိုတယောက်ကလေတော်တော်ဟိုတယောက်ကရေခံတဲ့ခုံစင်းသွားတာပြန်ထွက်လာတော့နူနေတဲ့ခန္ဓာကိုယ်ကပြန်ကောင်းသွားတာဗျာ။တော့သူများအကြောင်းတွေပဲပြောရတယ်။အာနောက်နေလည်းသူသွားပြန်ပြီ။ကောင်းကင်တမန်ရေကိုလာလှုပ်ပြန်ပြီ။အားလည်းလေဖြတ်နေတဲ့သူကပြန်ကောင်းသွားပြန်ဟာပြောရပြန်ပြီ။တချို့တွေကကြည်နေတယ်တချို့တွေကမြင်တယ်တချို့တွေကသူများအကြောင်းပဲသက်ပြေခံတယ်ကိုတစ်ခါမှမခံစားအောင်ကြောင့်ဖျားရဲ့ visitation ရေကိုကောင်းကင်တမန်လာလှုပ်တဲ့အချိန်မှာ38နှစ်ပတ်လုံးတစ်ခါမှမဝင်ဘဲနဲ့သူများဖြစ်တာပဲထိုင်ကြည့်တဲ့ဘဝမဟုတ်တော့ပဲကိုယ်တိုင်နမိတ်လက္ခဏာကိုခံစားဖို့အတွက်ဒီဖျားသခင်ရဲ့လှုပ်ရှားနေတဲ့ရေဆိုတာဝိညာဉ်တော်ကိုပုံဆောင်တယ်အဲ့ဒီဖျားသခင်လှုပ်ရှားနေတဲ့ဝိညာဉ်တော်ရဲ့မျက်မှောက်တော်တွေကိုအားလုံးပဲခုံဆင်းရအောင်ကိုယ့်ရဲ့ miracles ကိုကိုသိမ့်ပိုက်ရအောင်ကျွန်တော်ဖျားရှင်ကိုဒီကာလမှာကျွန်တော်ဆူတောင်းတယ်ဒီကျွန်တော်ရဲ့အစာရှောင်ဆူတောင်းခြင်းရဲ့ဒီ time frame ထဲမှာကျွန်တော်ဘုရားရှင်ဘာလဲဘာတောင်းတာလဲဆိုတော့ miracles တပေါင်းတောင်းတာလေနမိတ်လက္ခဏာအခုတပေါင်းဖြစ်တယ် 10,000 miracles hallelujah เนาะလောလောဆယ်တော့ 10,000 reasons ဆိုတဲ့သင်းတော့ထွက်တယ်ဗောနော် 10,000 miracle ပြီးွားရင်ကျွန်တော်လည်းဟိုသင်းရေးရမှာတယ်เนาะ 10,000 miracle ကျွန်တော်ဘုရားသခင်ကိုဒီရက်ပေါင်း100အတွင်းထဲမှာရက်ပေါင်း100အတွင်းထဲမှာကျွန်တော်ဘုရားသခင်ကိုအစတရားเนาะကောင်းကြီးမင်္ဂလာဘုရားရှင်ကိုကျွန်တော်သွန်လောင်းခိုင်းရတယ်နမိတ်လက္ခဏာ1000ဘုရားရှင်ကိုတော့စေလွတ်ပေးပါနမိတ်လက္ခဏာ1000ကိုကိုတော့ဟာကျွန်တော်အတ္တာမှာကိုတော့ပြုတ်ပေးပါစေစားမဟုတ်ဘူးအစတရားကိုတော့ကျွန်တော်ကိုပြုတ်ပေးဖို့အတွက်အစတရားတော့ကောင်းကြီးမင်္ဂလာ miracle 1000ကိုဒီရပောင်း100အတွင်းထဲမှာဘုရားရှင်ပြုတ်ဖို့အတွက်ကျွန်တော်ဆုတောင်းရတယ်ဒါပေမဲ့ဘုရားရှင်က56ရက်အတွင်းထဲမှာတော့မှ तू ကနမိတ်လက္ခဏာ1000ကိုပြုတ်သွားနိုင်တယ်။အာမင်။ကျွန်တော်ကတောင်းတာနည်းနည်းသိသွားတယ်ဘုရားရှင်။ကိုတော့ဒါမဲ့လေကိုတော့ဒီလောက်ကိုပဲကိုတော့လုပ်ပေးပါအောင်။ဟာလေလုယာ။ကျွန်တော်လောလောဆယ်တော့ဒါမဲ့နောက်မှာ 1 million miracles တွေကိုတောင်းမဲ့သူတွေပေါ်လာလိမ့်မယ်။နော်ဘုရားသခင်နမိတ်လက္ခဏာတသန်းပေးပါဘုရားရှင်ကြီးကနေ။အဲဒါကြောင့်တင့်အတ္တမှာနမိတ်လက္ခဏာတွေတကားဖွင့်ဖို့အတွက်ဘုရားရှင်ကအစဉ်သင့်ရှိနေတယ်။ကျွန်တော်ဟာတပတ်တပတ်ပြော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 နေတဲ့အပြောသမားတယောက်ပဲမဟုတ်ပါဘူးကျွန်တော်အားလုံးကို miracles ကို experience တကယ်ရစေချင်တယ်ကျွန်တော်တို့ခရစ်တော်ရှောက်လန်းခဲ့တဲ့နေ့ရက်ကိုကျွန်တော်တို့ပြန်လဲရှောက်လန်းကြမယ်ခရစ်တော်မြေကြီးမှာနေခဲ့တဲ့ lifestyle ထဲမှာကျွန်တော်တို့ပြန်လဲရှင်သန်ကြမယ်ခရစ်တော်သာမကပါဘူးတမန်တော်တွေတမန်တော်ဝိတ္ထုထဲမှာရှင်သန်ခဲ့တဲ့နေ့ရက်လိုပဲကျွန်တော်တို့ပြန်လဲရှင်သန်ကြမယ်ဖျားရှင်ရဲ့ဖျားရှင်ရဲ့ supernatural အပေါ်မှာကျွန်တော်တို့ရှောက်လန်းခြင်းကိုပုံမလေးလာသင်ယူပြီးကိုယ့်ရဲ့ lifestyle ကြီး supernatural lifestyle အနေနဲ့ပြောင်းလဲပြစ်ဖို့အတွက်ကျွန်တော်တို့သွားရအောင်လို့အားလုံးကိုအရောက်တိုင်းကိုအားပေးခြင်းပါလေ hallelujah ဘယ်နှစ်ယောက်က supernatural ရှောက်လန်းဖို့အတွက်အတ္တတာထဲမှာအယံစာငတ်နေလဲပြင်းပြနေလဲဆိုတာကိုလည်းလက်ကိုလည်းမြောက်ပင့်စေပြီးတော့မြောက်ပင့်စေခြင်းနဲ့ကျွန်တော်လည်းကြည်ချင်တယ် hallelujah supernatural amen အားလုံးပြောကြည့်အောင်တဘာဝလုံးရှောက်လန်းခြင်းတဘာဝလုံးရှောက်လန်းခြင်းအကြောဒီကာလမှာအခုဖျားရှင်နမိတ်လက္ခဏာအမျိုးမျိုးသူလုပ်တယ်သူဖျားရှင်
လူတွေရဲ့ခန္ဓာကိုယ်မှာရှိတဲ့အကျိတ်တွေကိုဘုရားသခင်ဖယ်ပေးတယ် instantly ဘုရားခန္ဓာကိုယ်မှာရှိတဲ့အကျိတ်တွေကင်ဆာအကျိတ်တွေနော်ခန္ဓာကိုယ်မှာရှိတဲ့အကျိတ်ယောဂါတွေကိုဘုရားသခင်ဟာဖယ်ပေးတယ်ဒီရက်ပိုင်းတွင်းထဲမှာဘုရားရှင် Americas များစွာသူလုံနေတယ်ကျွန်တော်တို့ရေကိုစပြည့်ရေပြောင်းပေးဖို့ဆူတောင်းတဲ့အခါမှာရေကစပြည့်ရေဖြစ်လာတယ်ဘုရားသခင်ကအခုဒီထူးထူးဆန်းဆန်းနေသူနမိတ်လက္ခဏာတွေကိုများစွာလုံနေတယ်သွေးကင်ဆာယောဂါတွေပျောက်ကင်းနေကြောက်ကဲ့ယောဂါခံစားနေရတဲ့သူတွေပြန်လာသွားတယ်ဘုရားသခင်ကအယိုးနဲ့ပတ်သက်တဲ့လေးဘက်နာယောဂါတွေမှာအစအမျိုးမျိုးဘုရားရှင်ဟာကျမ်းမာခြင်းကိုသူစေလွတ်နေတယ်ဒီနေ့မှာလေဘုရားသခင်ကသူ့ရဲ့ miracles ကိုကျွန်တော်တို့ရဲ့တန်တရားစိတ်တွေနဲ့ကျွန်တော်တကားမပိတ်ပလိုက်ချင်ဘူးသူ့ miracles ဆက်လုပ်ပါကိုတော့ဆက်ပြီးတော့လုပ်ဖို့အတွက်ကျွန်တော်တို့ဟာနှလုံးသားမှာအဆင်သင့်ရှိပါတယ်ကိုတော့ဟာပေတရုကိုလုတ်ခေတုံးခဲ့ပါတယ်ကိုတော့ဟာလူလေး၄၅၀၀ကိုပျောက်ကင်းပေးခြင်းနဲ့ဘုရားရှင်မဟုတ်ပါဘူးဘုရားရှင်ဟာတို့သမျှသောသူတို့ကိုကျမ်းမာခြင်းပေးခြင်းနဲ့ဘုရားသခင်ဟာယေရုရှလင်တစ်မြို့လုံးမှာလူနာတွေများစွာစုဝေးပြီးပေတရုအယိတ်နဲ့ပဲထိလိုက်တယ်ပေတရုအယိတ်ပဲလွှမ်းမိုးသွားတယ်လူတွေဟာအများကြီးကျမ်းမာသွားတယ်လူတွေအများကြီးအသက်တာဟာနတ်ဆိုးရဲ့ချီနောင်မှုကနေလွတ်မြောက်တယ်ဒီဟာတွေဘုရားရှင်ဟာပြန်လို့အောင်ပါပါဒီအရာတွေကကျမ်းစာအုပ်ထဲကမှတ်တမ်းတွေမဟုတ်ပါဘူးဒီအရာတွေကကျွန်တော်တို့နေ့စဉ်ရှင်သန်တဲ့အသက်တာအတွက်ဘုရားသခင်ကကျွန်တော်တို့ကိုရေးထားတာပါကျွန်တော်တို့ကိုဒီပေတရုတို့ယာကုပ်တို့ယောဟန်တို့တမန်တော်တွေဟိုဓမ္မဟောင်းကမောရှေတို့အေလိယားတို့အေလိရှဲတို့မှာဖြစ်ခဲ့တဲ့အရာတွေအားလုံးဟာကက်ကာလအဆုံးမှာရှိတော့ငါတို့အားဆုံးမစရာအဖို့ထိုသူတို့၌ရောက်ကြတယ်သူတို့မှာဖြစ်ခဲ့တဲ့အရာတွေအားလုံးကျွန်တော်တို့ကိုဘုရားသခင်သင်ပေးချင်တာရှိလို့ဖြစ်ပါတယ်အာမင်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်ကတော့ဘုရားရှင်ကျွန်တော်ကလုံအောင်မယ်ကျွန်တော်ကတော့ရေပေါ်လမ်းလျှောက်အောင်မယ်ကျွန်တော်တို့ပင်လယ်နီကိုနှစ်ချမ်းခွဲတယ်လို့ကျွန်တော်လည်းခွဲအောင်မယ်ခွဲအောင်မယ်ပင်လယ်ကြီးတော့အရင်မခွဲချင်ဘူးအလုံးဒုက္ခရောက်သွားမှဆိုလို့ဒါပေမဲ့ကျွန်တော်နည်းနည်းခွဲတဲ့ဟာတွေတော့ကျွန်တော်ခွဲအောင်ပါအာမင်ကျွန်တော်ကစမ်းသာတဲ့ဟာတွေအကုန်လုံးလုပ်ဖို့အတွက်အဆင်သင့်ရှိနေတာအာမင်ကျွန်တော်လည်းပြောလို့မရဘူးယောရှုလိုမျိုးကျွန်တော်လည်းနေဒီလာတွေအကုန်လုံးကိုရက်ခိုင်းလိုက်တာတွေလုပ်ရင်လုပ်အောင်ပါနေဒီလာတွေကိုအကုန်ရက်ဆိုအားလုံးအိမ်နေကြတော့နော်ဘာမှသုံးလို့မရဘာမှနောက်ဆုံးပေါက်မိုက်အတိဖြစ်နော်အကုန်လုံးဆိုလာလည်းသုံးလို့မရ electric လည်းသုံးလို့မရဖြစ်ပြောလို့မရနောက်ဆုံးတော့ကာလမှာအဲ့လိုလူတွေပေါ်လာရင်လည်းပေါ်လာမှာလေနော်နောက်ဆုံးတော့ကာလမှာပေါက်မိုက်အတိဖြစ်မယ်ဆိုတော့အဲ့ဒီဖွဲ့တွေလည်းပေါ်လာမှာပြောအကျွန်တော်တို့ကတော့ဘုရားရှင်ဘုရားသခင်ကကျွန်တော်တို့ရဲ့ယုံကြည်ခြင်းနဲ့အလုပ်လုပ်တဲ့ဘုရားရှင်ဖြစ်တယ်ထိုတောင်ကိုနေရာမှရွှေ့လို့ပင်လယ်၌ကျလို့လို့ဆိုရင်ထိုသူဆိုတဲ့အတိုင်းဖြစ်လိမ့်မယ်ထိုတောင်ကိုနေရာမှရွှေ့လို့ဘုရားရှင်ကတော့အရင်များတဲ့တောင်ပေါ်မှာရှိတဲ့နေတဲ့သူတွေဘယ်လိုလုပ်မလဲအဲ့ဒါတွေမပါရွှေ့လို့ပင်လယ်မှာကျဆိုရင်ကျနော်အီးလက်ထက်တုန်းကတောင်တွေမြုပ်ဖို့အတွက်မိုးရွာပေးရတယ်ဒါပေမဲ့နောက်ဆုံးသောကာလကလူတွေရဲ့ယုံကြည်ခြင်းလက်အောက်မှာကျတော့တောင်တွေကပင်လယ်နဲ့ပြန်ဆင်းသွားတာအာမင်နော်ဟိုဆူနာမီဆိုတာကပင်လယ်ကြီးကပင်လယ်ကြီးကကုန်းပေါ်ကိုရိုက်ခတ်လာတယ်ဒါပေမဲ့လည်း तू ကနောက်ဆုံးသောကာလယုံကြည်ခြင်းကတောင်ကြီးကိုပင်လယ်ထဲပြန်ပြစ်ထည့်လိုက်တာနော်ဆူနာမီတော့ပြန်ကြောက်သွားအောင်ပဲအဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဘုရားရှင်ကနောက်ဆုံးသောကာလမှာကျွန်တော်တို့ကိုယုံကြည်ခြင်းအသက်တွေပေးခြင်းတာယုံကြည်ခြင်းအသက်တွေပေးတာ तू ရွှေ့စေခြင်းနဲ့ဟာ तू လှုပ်ခါစေခြင်းနဲ့အရာတွေအားလုံးဟာကြီးမားတဲ့အရာတွေတိုင်းနိုင်ငံအဆင့်ဖျားလှုပ်ခါစေခြင်းတာတော့ကျွန်တော်တို့ရဲ့အထင်မှာနမိတ်လက္ခဏာ super natural ဆိုတာကျွန်တော်တို့ဟိုတကယ်ဟာတာပေါ်ပေါ်တော်တော်နော်အပြော်တန်းဟာတကူမဟုတ်ပါဘူးဘုရားရှင်ရဲ့ဘုန်းတော်ဖြစ်တယ်ဒါကြောင့်ဘုန်းတော်ကိုကျွန်တော်တို့ဟာမပြစ်မှားမှုကိုသိအရေးကြီးတယ်ယေရှုကတင်မောသဖမ်းပင်ကိုအမြစ်ကသွေးချောက်ဖို့ပြောတဲ့အခါကျွန်တော်တို့ဒီအရာကိုပေါ်ပေါ်တော်တော်ဟာတဆန်တဲ့နမိတ်လက္ခဏာလို့ကျွန်တော်တို့ကမကဲ့ရင်မှုကိုသိအရေးကြီးတယ်လှုပ်ချင်ရင်အတီးတီးအောင်လှုပ်ဖို့ဘာလို့သွေးချောက်အောင်လှုပ်တာလဲကျွန်တော်တို့ဝေဖန်ပြီးတော့နမိတ်လက္ခဏာတွေကိုမကဲ့ရဲဘဲနဲ့ဘုရားသခင်လုပ်နေတဲ့အရာနဲ့ဘုရားရဲ့ဘုန်းတော်ဘုရားရဲ့မျက်မှောက်ကိုကျွန်တော်တို့ဟာ honor လုပ်တတ်ဖို့အရင်အရေးကြီးပါတယ်။ honor မလုပ်တတ်တဲ့လူတွေရဲ့ဘဝမှာနမိတ်လက္ခဏာတကားပိတ်သွားတယ်။ဖျားလုပ်နေတဲ့အရာတွေကို honor မလုပ်တတ်ရင်နမိတ်လက္ခဏာတွေကသူ့ဘဝမှာတကားပိတ်သွားတယ်။ဘာစုကျေးဇူးမှမထင်ရှားတော့။ဒါကြောင့်ဖျားရှင်ကိုတော့ကြိုက်တာလုပ်ပါကျွန်တော်ကတော့အဲ့အတွက် available ပါပဲလို့အားလုံးကိုဟာဒီနေ့မှလည်းစာငတ်စေခြင်းနဲ့လို့အရောက်တိုင်းကိုပြောပြခြင်းနဲ့ hallelujah ကျွန်တော်ဖျားရှင်က supernatural နဲ့ပတ်သက်တဲ့ dimension တွေ၃ခုကိုနားလည်စီတယ်ပထမတစ်ခုလာရကတော့ယုံကြည်ခြင်းဖြစ်တယ် supernatural ဖြစ်ဖို့အတွက်ဒုတိယတစ်ခုကတော့ဘိသိက်ခြင်းဖြစ်တယ် supernatural အတွက်ဘိသိက်ခြင်းမရှိဘဲ supernatural မဖြစ်နိုင်ဒါပေမဲ့ဘိသိက်ခြင်းမရှိခင်ပေတရုကရေပေါ်လမ်းလျှောက်ပါပေတရုကရေပေါ်သူလမ်းမလျှောက်ခင်တော့ရေပေါ်လမ်းလျှောက်ပြီးနောက်မှပဲကောင်းကင်ကတကူကိုသူရတာယေရှု ministry မှာပေတရုလိုက်တဲ့ကာလမှာပေတရုကတန်ရှင်းသောဝိညာဉ်တော်တကူမခံရသေးဘူးဒါကြောင့်ယေရှုကကောင်းကင်တက်ခံဒီမှာမှားတယ်
ကောင်းကင်တကိုးမခန့်မိတိုင်အောင်ယေရုရှလင်ကမထွက်ပြေးနေရဒိဗေကတမန်တော်တွေမှာဘိသိက်တကိုးမရတယ်ဒါပေမဲ့ तू anointing ဆိုတဲ့ဒီ power ဘိသိက်တကိုး तू မရခင်မှာပေတရုကရေပေါ်လမ်းလျှောက်ခဲ့တယ်ဘာလဲဆိုတော့သူ့ရဲ့ယုံကြည်ခြင်းနဲ့တကယ်လို့ပေတရုကတပည့်တော်12ယောက်ထဲမှာတယောက်တည်းထူးခြားပြီး anointed ဖြစ်နေတာမဟုတ်ဘူးပေတရုလည်း anointed မဟုတ်ဘူးကျန်တဲ့တပည့်တော်12ယောက်လည်း anointed မဟုတ် anointed ကယေရှုကျန်တဲ့12ယောက်က anointed မဟုတ်ဘူးဘိသိက်ခံသူတွေမဟုတ်ဘူးဘိသိက်ခြင်းနဲ့တို့မရသေးဘူးပင်တေကုတ်တီမှာမှဘိသိက်ရတာဒါပေမဲ့ဒီဘိသိက်မရသေးပေမဲ့ယေပေတရုကယေရှုရဲ့ level အတိုင်းယေပေါ်မှာသူလမ်းဆင်းလျှောက်ခဲ့ဒါပေမဲ့ပေတရုကလေမုန်တိုင်းပြင်းလာအောင်မြင်တဲ့အခါမှာအထဲမှာတန်တရားစိတ်နဲ့ကြောက်ပြီးတော့ကြောက်သွားတယ်ပြီးကြောက်စိတ်ဝင်လာတယ်ပြီးအဲ့ဒီပင်လေတဲ့ကိုသူမြုပ်သွားတယ်အတိတ်ပေကပေတရုမှာ anointing မရှိဘူး anointing ရှိရင်ဘာမှမြုပ်စရာအကြောင်းမရှိဘူးအပေတရုမှာ anointing မရှိဘူးဒါပေမဲ့သူ့ရဲ့ယုံကြည်ခြင်းအထဲမှာနေရာယူတဲ့ကာလတစ်ခုကတော့သူရှိပေါ်မှာမတ်တက်ရနိုင်ဒါဆိုရင် supernatural ပေါ်မှာရှောက်လန်းဖို့အတွက် anointing မရှိသေးခင်မှာကျွန်တော်တို့မှာဘာလုပ်နိုင်လဲဆိုယုံကြည်ခြင်းရလေsupernatural ကိုတကားဖွင့်ပေးတယ်ယုံကြည်ခြင်းကတဘာဝလွန်လျှောက်လန်းဖို့ရန်အတွက်တင့်ကိုတကားဖွင့်ပေးလိုက်တယ်ယုံကြည်ခြင်းကတောင်းလေကိုရွှေ့လို့ရတယ်တင်မောသမိုင်းကိုအမြင့်ကတွေးချောက်လို့ရတယ်ကင်ဆာယောဂါကိုချောက်တွေ့သောအမိန့်ပေးလို့ရတယ်အကျိတ်တွေကိုချောက်တွေ့သောအမိန့်ပေးလို့ရတယ်မကျက်သေးတဲ့ယောဂါတွေကိုချောက်တွေ့သောအမိန့်ပေးလို့ရတယ်ကျွန်တော်တရားဟောတဲ့တနေရာမှာလူတစ်ယောက်ကသူ့အရေးပြားတွေမကောင်းဒါနဲ့ကျွန်တော်ရှိကိုအစီအစဉ်ပြီးတော့ဓာတ်ပုံလိုက်ပို့လာတယ်။ကျွန်တော်ဘုရားရှင်ရဲ့ဘုန်းတော်ကိုကျွန်တော်ကြည်ညာတယ်ခမ်းပါတယ်။ဘုရားသခင်ရဲ့ဘုန်းတော်ဟာတိတ်တီးဆိုတာရောက်လာတယ်။လူတွေရဲ့ဘက်အခေါင်တွေထဲမှာပတ်စံတွေ increase ဖြစ်တယ်တိုးနေတယ်။ဟာအဲ့မှာပြက်နေတဲ့ပစ္စည်းကပြန်ကောင်းတယ်။အဲ့ချိန်မှာဘုရားသခင်ကအရေးပြားအသက်တွေကိုဘုရားရှင်ပေးတယ်။သူရဲ့မတိုင်ခင်ကခန္ဓာကိုယ်ရဲ့အရေးပြားကိုဓာတ်ပုံရိုက်တယ်။ပြီးတဲ့အရေးပြားကိုဓာတ်ပုံပြန်ရိုက်ပို့တယ်။နောက်ခုက service ကာလအတွင်းထဲမှာအယောင်ပြောင်းသွားတယ်ခနာကိုရဲ့လက်ကနော်ဒီနေ့ဘာလဲအနာတွေကချက်ချင်းကျက်သွားပြီချက်ချင်းကောင်းပြီဒီပြားအစ်စ်ပြောင်းသွားတယ်ဖယားကဒါတွေလည်းသူလုံနိုင်တယ်ဒါကြောင့်ဒီနေ့နားထောင်နေရင်းနဲ့သင်တို့ရဲ့အရေးပြားတွေထူးခြားနိုင်တယ်အာမင်အာမင် hallelujah hallelujah သင်တို့ရဲ့အရေးပြားတွေကပြန်ကောင်းသွားနိုင်တယ် supernatural တဘာဝလုံးထဲမှာကျွန်တော်တို့ယုံကြည်ခြင်းကတဘာဝလုံးဖြစ်ဖို့တကားဖွင့်ပြီးလဲနောက်တစ်ခုကတော့ဘိသိက်ခြင်းကတဘာဝလုံးအရာတွေဖြစ်ဖို့တကားဖွင့်ပြီးဒီယုံကြည်ခြင်းနဲ့ဒီ anointing ကိုဘယ်လို activate လုပ်ရမလဲဆိုတာတော့ကျွန်တော်ဒီမနက်မှာတော့ကျွန်တော်နှုတ်ကပတ်တော့ဝင်ငှခဲ့တယ်ဒါကြောင့်မလို့ပြန်နားထောင်ပါနော်ဒါလေးကိုပြန်နားထောင်ပါမကျွန်တော်အတွက်ဒီနေ့မှာဒီညမှာကျွန်တော်အထင်မှာအရင်ပင်းပြနေတဲ့အရာကတော့ဘုရားသခင်ရဲ့ဘုန်းတော်ဖြစ်တယ်။ဘုရားရဲ့ဘုန်းတော်နဲ့ပတ်သက်ပြီးတော့ဟာဘကုတ်အခန်းကြီး1မှာဒီလိုပြောတယ်။ဟာဘကုတ်အခန်းကြီး1အငယ်14မှာအကြောင်းမူကားပင်လယ်ဒီမိမိနေရာကိုလွှမ်းမိုးတကယ်သူမြေကြီးဒီထာဝရဘုရား၏ဘုန်းတော်ကိုသိကျွမ်းခြင်းပညာနဲ့ပြည့်စုံကြလေပြေဆုံးလေးမြေကြီးကဖျားဘုံတော်ကိုတိကျွမ်းတဲ့ပညာနဲ့ပြေဆုံးပါမြေကြီးကဖျားရဲ့ဘုံတော်ကိုပို့နားလေလာမယ်စူပါနက်ချရယ်ကိုဖြစ်စေဖို့အတွက်၃ခုတကားဖွင့်ပေးမယ်တော့၃ခုဒီယုံကြည်ခြင်းရဲ့ဘိသိက်ခြင်းရဲ့ထာဝရဖျားရဲ့ဘုံတော်ရဲ့အဲတော့ကျွန်တော်အနာရောဂါငြိမ်းခြင်းကိုဒီ၃ခုစလုံးနဲ့ဖွင့်လို့ရဒါပဲအနာငြိမ်းခြင်းမဟုတ်ဘူးဘာမဆိုအနာရောဂါငြိမ်းခြင်းကယုံကြည်ခြင်းနဲ့ငြိမ်းတာရှိတယ်ယေရှုနောက်လည်းမလိုက်ဘူးတပည့်တော်တွေအဖွဲ့ထဲမှာလည်းမပါတဲ့လူတစ်ယောက်ရှိတယ်အဲ့ဒီလူကသခင်ယေရှုနာမ၌နှဆိုးဆွဲတဲ့သူတွေကိုနှင်ထုတ်လိုက်တဲ့အခါနှဆိုးတွေထွက်သွားပြီးတော့လူတွေကကောင်းသွားကြတယ်အဲ့ဒါကိုယေရှုတပည့်တော်ယောဟန်ကတွေ့တော့သွားပြီးတော့စီးတာတယ်မလုပ်နဲ့တယ်ယေရှုပြန်ပြောပြကိုရောတဲ့ကိုရောနောက်မလိုက်တဲ့သူတယောက်ကကျွန်တော်တို့အဖွဲ့ထဲမှာလည်းမပါတဲ့တယောက်ကကိုရောနာမလိုက်နှဆိုးတွေကိုနှင်ထုတ်တာကျွန်တော်တွေ့တယ်။ဒီမှာပါတွေ့ရလေဒီလူသည်ယေရှုခိုင်းလို့မဟုတ်ဘူးသူ့အထက်ကယုံကြည်ခြင်းကြောင့်နှဆိုးတွေထွက်သွားတာ
ယေရှုရဲ့တပည့်တော်အဖွဲ့ထဲမှာပါတာမဟုတ်ဘူးသူ့ရဲ့ယုံကြည်ခြင်းကြောင့်နဆိုးတွေထွက်တယ်အနာငယ်တယ်ကြည်ယုံကြည်ခြင်းကအနာရောဂါငြိမ်းစေတယ်သူဒီကောင်းကင်တကိုးလည်းမခံသေးဘူးဒါပေမဲ့အနာပြောက်တာပဲသူဆူတောင်းနဆိုးတွေထွက်တာပဲဒုတိယတစ်ခုကတော့တန်ရှင်းသောဝိညာဉ်တော်ဗိဒိတ်ဒါကြောင့်နာဇရက်မြို့သားယေရှုခရစ်တော်ကိုတကိုးတော်နဲ့လက်ကောင်ဘုန်းတော်နဲ့တကိုးတော်နဲ့လက်ကောင်တန်ရှင်းသောဝိညာဉ်တော်နဲ့လက်ကောင်ဗိဒိတ်ပြီးတယ်တော့ကျွန်တော်ရှိမှာဆောဆောချိုးထူးဆန်းတယ်ဖျားရှင်ရဲ့ကောင်းကင်ပြန်မထင်ရှားလာကျွန်တော်အရှိပါဟာလေလုယာစူပါနက်ချရယ်ဖြစ်တယ်အာမင်ဟာလေလုယာကျွန်တော်ဖျားရှင်ရဲ့ကောင်းကင်ပြန်ထင်ရှားတယ်ကျွန်တော်ဖျားသခင်က vision ပဲမဟုတ်ဘူးကျွန်တော်ရဲ့ open vision လဲမှာဖျားသခင်ကျွန်တော်ကိုပြအာမင်ယောက်ျားအာဖျားရှင်အံ့ဩဖွယ်အလုပ်လုပ်မယ်လို့ကျွန်တော်ယုံကြည်တယ်တင်းတို့တက်တာလဲမှာဖျားသခင်နောက်တစ်ခုကတော့ဗာလဲဆိုရင်ဒီတကိုးနဲ့၎င်းဝိညာဉ်တော်နဲ့၎င်းသူပိတ်သိက်တယ်အဲ့ဒီခါမှာမာနဲ့ညင်းစေတော်သူအပေါင်းတို့သူလွတ်ချင်းပေးတယ်နောက်တတိယတမျိုးကတော့ဘုရားသခင်ရဲ့ဘုန်းတော်ဖြစ်တယ်ဟာလေလုယာဘုရားရှင်ရဲ့ဘုန်းတော်ကတော့ယေရှုရဲ့မင်းရှင်မှာယုံကြည်ခြင်းအနာကြီးနာရှိတဲ့ပိတ်သိက်ခြင်းနဲ့အနာကြီးနာရှိတဲ့ဘုရားသခင်ရဲ့ဘုန်းတော်ကြတော့ပေတရုရဲ့အရေးနဲ့အနာကြီးနာပေတရုရဲ့အရေးနဲ့အနာကြီးနာฮาเลลูยาโคราบาริฮันดาลาบายาอีคาลาบายาซันทาลาบายาเปตรุရဲ့အရေးကိုတွောမိုးထားတဲ့ atmosphere ရဲ့ဝင်လာတဲ့သူတွေကအနာကြီးပျောက်ကုန်ရတယ်။နတ်ဆိုးဆိုးတဲ့သူတွေကလည်းနတ်ဆိုးလွတ်မြောက်နတ်ဆိုးလက်ကလည်းလွတ်မြောက်ခြင်းရတယ်။အဒီသုံးခုစလုံးကနမိတ်လက္ခဏာဖြစ်ဖို့တကားဖွင့်ပေးတယ်။အာမင်။တင်းတတာလေးမှလည်းဒီနေ့မှဘုရားသခင်တဲ့ vision ကိုအများကြီးပြမယ်။ကောင်းကင်တမန်လေးထင်ရှားလာမယ်သူ့ရဲ့ဘုန်းတော်ထဲမှာကောင်းကင်တမန်လေးရှိတယ်သူ့ရဲ့ဘုရားရဲ့ဘုန်းတော်မျက်မှောက်ထဲမှာဘုန်းတော်ထဲမှာပေါ့ကောင်းကင်တမန်လေးရှိတယ်နောက်သိရှိမှာထင်ရှားလာလိမ့်မယ်နောက်ဆိုရင်ကောင်းကင်တမန်နဲ့တင်တဲ့ကြားထဲမှာကရင်းနှီးလာလိမ့်မယ်ကျွန်တော်မနစ်ကအစာရှောင်နဲ့62ရက်မြောက်တဲ့နေ့မှာကျွန်တော်ရဲ့အခန်းထဲမှာကောင်းကင်တမန်ထင်ရှားတယ်ထပ်ပြီးတော့ဖျားတခင်ကကျွန်တော်တို့ဒီ visitation ပေါ့ကောင်းကင်တမန်ရဲ့ကြွလာခြင်းဒီနှစ်ကုံရဲ့နှစ်ကုံလောက်မှာလဲ visitation တော့ angel ပေါ့ကျွန်တော်ရှိဖျား prophecy အချို့တက်လာပြီဆရာကြီး Benny Hinn ကတော့ဖျားနဲ့အရန် fellowship လုပ်လုံးလို့ Benny Hinn ကသူ့အခန်းထဲကိုဝင်လိုက်တဲ့ခါမှာကောင်းကင်တမန်ကအများကြီးပဲမဟာနေအရက်လို့ပေါ့မဟာနေအရက်လို့ကောင်းကင်တမန်ကအများကြီးပဲမသူ့တော့က used to ဖြစ်နေပြီမြင်ပြီးတော့ shock ဖြစ်သွားပြီးတော့ဘုန်းဆိုမမောက်ပါဘူးဟာဆိုအမြဲတွေ့နေတယ်အမြဲမြင်နေတဲ့အမြဲတွေ့နေတဲ့ close vision ကို open vision ကိုမျက်လုံးဖွင့်နေတဲ့အချိန်မှာလည်းမြင်တာမျိုးဘုရားရှင်ကပြနိုင်တဲ့ဘုရားသခင်ဖြစ်တယ်။ဒါသင်တို့ရဲ့တက်တာကိုဒီနေ့မှလည်း angelic visitation ကျွန်တော်တို့ကအဲ့ဒီအထက်ဝင်လိုက်ပြီဆိုရင်ဘယ်နှမိနစ်ဒီအဲ့ nebel ထဲမှာနေကျင်တယ်သင်ရဲ့ဆုံးဖြတ်ချက်နဲ့ဆိုင်တယ်။ဒါကျွန်တော်သိတာတခုတော့ရှိရယ်ကောင်းကင်တပန်ရေလာလှုပ်တော့တယ်။ hallelujah ကောင်းကင်တပန်ရေလာလှုပ်တော့တယ်။ဒါကြောင့်အချို့လူတွေရဲ့ရေတွေလှုပ်သွားလို့လားမသိဘူးစပီးရေတွေပြောင်းသွားတယ်ကျောလူတွေရဲ့ရေတွေကနောက်ဆိုလှုပ်ရင်ကျွန်တော်ကတော့ကိုတော့ပြောင်းရင်တော့ကော်ဖီပါပြောင်းပါလို့ကျွန်တော်ကဖျားရှင်နောက်တာပါနော်ကော်ဖီကတော့ဘာ prophetic လဲတော့မသိသေးဘူးလောလောဆယ်တော့ဒါပေမဲ့ကျွန်တော် prophetic အနေနဲ့နားလေတာတော့ဖျားရှင်ကဘာလို့စပြည့်ကြီးပြောင်းလဲ prophetic ဖြစ်တယ်ဖျားရှင်ကဘာလို့ပြားကြီးကိုပြောင်းလဲ prophetic ဖြစ်တယ်ကျွန်တော်ရေကိုပြားကြီးပြောင်းသွားတဲ့အရာမြင်ဘူးတဲ့ရေကိုစပြည့်ကြီးပြောင်းသွားတဲ့အရာမြင်ဘာလို့ဒါ prophetic ဖြစ်တယ်ဖျားသခင်ရဲ့ miracles ဖြစ်တယ် amen hallelujah အကျွန်တော်တို့ဒီနေ့ညဒီညအတတတင်ရဘဝတောက်လျှောက်ထဲမှာလေဘုရားသခင်ကတင့်ကိုထူးဆန်းတဲ့ miracle signs and wonders တွေဘုရားရှင်ကလုပ်ဦးမှာအဲ့ဒါကြောင့်မလို့ကျွန်တော်တို့ဟာဘုရားရဲ့ဘုရားသခင်ရဲ့ supernatural ပေါ်လျှောက်လန်းခြင်းတပွင့်ဖွင့်သွားစေတဲ့တော့ချက်တွေကိုကျွန်တော်တို့เนาะအခက်တော့အကောင်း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 သိကျွမ်းရအောင်လို့အားလုံးကိုအားပေးခြင်းတယ်เนาะကျွန်တော်ဒီမှာဆူတောင်းခံချက်တင်လာတာအသက်ရှူကျက်တဲ့ယောဂါတဲ့အာပြီးတော့ဗာလဲဆိုစီယောဂါရဲ့အယိုးအစ်စ်ယောဂါကြိုက်တာ၅နှစ်ရှိပါပြီတဲ့ဆူတောင်းကူပေးပါတဲ့เนาะဒီမှာဂျာတောင်းဆိုထားပါတယ်ဒီနေ့ကတော့ဘုရားသခင်ရဲ့ဘုန်းတော်ကိုတည်ကျွမ်းခြင်းပညာကိုကျွန်တော်တို့ရရှိဖို့ဖြစ်တဲ့အတွက်ဘုရားသခင်ကယောဂါတွေကိုသူဟာဘယ်တော့မှဂုံမပြုတ်ဖြစ်တယ်တရက်မှာဆရာကြီးကနက်ကော့ပလန်ကြီးကိုလူနာတယောက်ကဆူတောင်းလာခဲ့တယ်ကျွန်တော်ယောသူယောဂါတွေကိုတင်ပြတာအများကြီးမပြီးတော့ကနက်ကော့ပလန်တခွန်ပဲပြောတယ်ဆက်နာမထောင်တန်ချက်တော့အားဖြင့်ပြောက်ပြီလို့ပြောလိုက်တယ်ဟိုတယောက်မဟုတ်ဘူးဆရာရှင်းပြအောင်မယ်တဲ့မင်းယောဂအကြောင်းဆက်ပြောမယ်ဆိုရင်လည်းငါဆူတောင်းလည်းပြောက်မှာမဟုတ်ဘူးလေ။နော်အဲ့လိုတို့တချို့ယောဂအကြောင်းတင်ပြရမှာကြောက်သွားတာမျိုးဖြစ်သွားတာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်ကဒီနေ့မှာအားပေးချင်တာ
ယောဂာတွေကိုကျွန်တော်တို့ဟာဘာမလုပ်ဘူးလဲဆိုလို့ရှိရင်ဟိုအမောမတင်ယောဂာတွေကိုကျွန်တော်တို့မချီးမြှောက်ဘူးကျွန်တော်တို့ချီးမြှောက်မှာယေရှုရဲ့နာမတော့ကျွန်တော်တို့ချီးမြှောက်မှာဘုရားသခင်ရဲ့ဘုန်းတော်ဖြစ်တယ်ဟာလေလုယာကျွန်တော်တို့ချီးမြှောက်မှာထာဝရဘုရားရဲ့နာမတော်ဖြစ်တဲ့အတွက်အဲ့နာမတော်အောက်မှာအဲ့ယောဂာတွေတခုမှခံနိုင်မှာမဟုတ်အာမင်ယောဂာတွေကိုချီးမြှောက်တဲ့နေရာမှာယောဂာတွေကဘုန်းကြီးလာယေရှုကိုချီးမြှောက်တဲ့နေရာမှာယေရှုနာမကဘုန်းကြီးလာယောဂာတွေကမေးတော့မနေရတော့ဘာဆိုသူတို့နေရာမဟုတ်လို့အာမင်ဒီမျက်မှောက်တော်မှာဘာယောဂါမှမခံဘူးဘုရားသခင်ရဲ့မျက်မှောက်တော်မှာယောဂါတွေမခံဘူးဒါကြောင့်ကျွန်တော်တို့ကဘေးယောဂါအုံးမှာကျွန်တော်တို့အမွန်းတင်ပြီးတော့ချီးမြှောက်ပြီးကျွန်တော်စကားမပြောဘူးဘုရားရှင်ကကောင်းမြတ်ခြင်းနဲ့ဘုရားရှင်တတ်နိုင်ခြင်းနဲ့ဘုရားသခင်ကယောဂါတွေကိုဒဏ်ချက်တော်အပြင်ပျောက်ပြီးလို့နှုတ်ကပတ်တော်အသွန်သင်တဲ့အရာတွေကျွန်တော်အဓိကပြောတယ်အာမင်ဒီနေ့မှလည်းဘာယောဂါနဲ့ပဲထိုင်နေထိုင်နေဘုရားရဲ့ဘုန်းတော်ကိုမြည်ဆန်းတဲ့သူတိုင်းဟာအဲ့ဒီယောဂါနဲ့ပျောက်ကင်းရခန္ဓာကိုယ်မှာအကျိတ်ရှိရင်အဲ့ဒီအကျိတ်ကခန္ဓာကိုယ်နဲ့ disappear ဖြစ်သွားမယ်။ခန္ဓာကိုယ်ထဲမှာ steel တွေထည့်ထားရင်အဲ့ steel ကအယိုးပြန်ဖြစ်သွားမယ်။ hallelujah hallelujah ခန္ဓာကိုယ်ထဲမှာအယိုးကျိုးသွားလို့တစ်ခုခုအစားထိုးတာတွေအဲ့အစားထိုးတဲ့အရာအယိုးပြန်ဖြစ်လာမယ်။ဘုရားသခင်က creative miracles ကိုလုပ်နိုင်တဲ့ဘုရားရှင်ဖြစ်တယ်။လူတစ်ယောက်ကခန္ဓာကိုယ်မှာ steel ထည့်ထားတယ်။အဲ့ဒါနဲ့ဒီ scan ဖတ်တဲ့နေရာကိုသူဖြတ်သွားတိုင်းဖြတ်သွားတိုင်းမှာအသံမီတယ်။အတုခန္ဓာကိုယ်လေးမှာအဲ့ဒါထည့်ထားလို့ဒါပေမဲ့တရက်လဲကြာကော miracle ဖြစ်တယ်သူခန္ဓာကိုယ်ကကိုယ်လိုဖြောင်းလို့မရ steel တွေထည့်ထားတဲ့အတွက်ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ခန္ဓာကိုယ်ကကျောက်မှာပကတိဖြစ်သွားတယ်ဆူတောင်းပြီးနောက်မှာအဲ့ဒါနဲ့အဲ့ scan ဖတ်ဖြတ်တဲ့နေရာကိုသူထပ်ပြီးတော့ဖြတ်တယ်ဖြတ်လိုက်တဲ့အချိန်မှာဘာအတန်မှမမီတော့အဲ့ဒါခေါက်တုတ်ခေါက်ပြန်ဖြတ်တယ်ဘာအတန်မှမမီတော့ဘာဖြစ်လို့ဆိုတော့ဘုရားရှင်ကခန္ဓာကိုယ်ထဲမှာရှိတဲ့ steel တွေတန်တွေအကုန်လုံးတက်တူတွေကိုဘုရားသခင်ကအယိုးဖြစ်နေပြန်ပြောင်းပြစ်လိုက်လို့ဘာအတန်မှမထွက်လာတော့ဘူး hallelujah ဒါကြောင့်ညီကောင်မောင်နှမများတင်တို့ရဲ့အတ္တတာထဲမှာဘုရားရှင်ဟာကြီးသောအမှုကိုသူပြုနိုင်တယ်ဒီဘုန်းတော်ထဲမှာဘာမဆိုဖြစ်နိုင်တဲ့အတွက်မီးဆန်းပါလို့အားလုံးပြောပြချင်အကျွန်တော်အားလုံးပဲတွားရအောင်ထာဝရဘုရားရဲ့ဘုန်းတော်နံပါတ်1ဘုန်းတော်ထဲမှာမောရှိဟာအသက်မကြီးလားနံပါတ်1အဲ့ဘုန်းတော်ထဲမှာအသက်အရွယ်မကြီးပဲနဲ့ဒီတိုင်းပဲဆက်ပြီးတော့နှုတ်ပြုံနေတာဖြစ်နေတယ်။ဘုရားရဲ့ဘုန်းတော်ထဲမှာမောရှိဟာအသက်80အထိသူဘုရားကိုမသိခဲ့ဘူး။အသက်80မှာဘုရားနဲ့သူတွေ့တယ်ဘုရားကသူမေးတယ်ကိုတော့နာမည်ဘယ်လိုခေါ်လဲဆိုတော့ဘုရားကပြောတယ်ငါအာဗြဟံဣဇက်ယာကုပ်မင်းတို့ရဲ့ဘိုးဘေးရဲ့ဘုရားရှင်ဖြစ်တယ်။ငါဟာငါငါဖြစ်တဲ့အတိုင်းငါဖြစ်ဤဆိုတဲ့ဘုရားရှင်ဖြစ်တယ်။ဒါကြောင့်ငါနာမကိုမမင်းနဲ့အဖေရတခင်ကသူစပြီးတော့အဲ့မှာပထမဦးဆုံးချိန်သူတည်တယ်အသက်80ရှိအသက်80အရွယ်မှာမဘောရှိအနေနဲ့အာရင်ချိနေတာတွေချူချတာတွေအများကြီးရှိပါအသက်80မှာအဲ့ဒီအရွယ်မှာဘုရားကိုစတည်တယ်ဒီအရွယ်ဟာတဲ့အတွက်နောက်ဆုံးချူချခြင်းဖြစ်ရတယ်တကယ်မှကြီးကောင်းလာမယ်မောရှိအဲ့ဒီကစပြီးတော့အသက်120အထိနောက်ထပ်နှစ်ပေါင်း40မောရှိဖြတ်ကျော်ခဲ့တယ်အသက်80အထိကဇိမ်နဲ့နေရ40ရာနန်းတော်ထဲမှာနေရတယ်40ရာယောက်ခမအိမ်မှာနေရတယ်40နန်းတော်ထဲမှာနေတယ်တက်တာလေယောက်ခမအိမ်မှာနေတယ်တက်တာလေမိန်းမမကြီးပဲညီမတွေအများကြီးပဲမောရှိတော်တော်တက်တာလောက်တယ်ပြောလို့မရမောရှိတက်တာလောက်တယ်ညီမတွေလည်းအိမ်မှာပေါ်တဲ့အတွက်မောရှိအနေနဲ့တော်တော်တက်တာမှာသူတိုးလေးစိတ်လေးချောင်းချောင်းချောင်းပြီးတော့အตาလေးပဲဒါပေမဲ့မောရှိကနောက်ဆုံးည40ကအသက်80ကနေ120ဒီ40ကြောင့်ပိုပင်မန်းတယ်။ तू အဲ့ပင်မန်းတဲ့အရာတွေ तू ဖြတ်ကျော်ကလူတွေသူ့ကို criticize လုပ်တယ်သူ့လူတွေကဲရတယ်ဝေဖန်တယ်တိုက်ခိုက်တယ်။အိုးသူ့မာလေးအုံနောက်လေးကျွန်တော်ထင်တယ်သဘင်တော်တော်ဖြူသွားနိုင်တယ်မြ мян ။ဘာလို့ဆိုစဉ်းစားရတာတွေဟိုအကြက်တဲတွေအခက်ခဲတွေဖျားရလေတွေပြင်စရာမဖြစ်တခါလေတကားတွေအကုန်ဖွင့်တာပေါ့။ဒါလည်းအကုတုနိုင်ငံတကားကြတော့ဖွင့်ပေးပြီးတော့ပင်လယ်လီကြတော့ပိတ်ထားတယ်။ဖေရလာမောရှိအနေနဲ့လေနေတိုင်းစက်ခဲ့ရတယ်အမြဲစက်ခဲ့ရတယ်မကျွန်တော်တို့ထင်တာမောရှိပြင်းမှန်းပြီးတော့သပင်းတွေမြ мян ဖြူလာပြီးတော့မောရှိအာအင်တွေကုန်ခန်းပြီးတော့နှလုံးယောဂါတွေရသွေးတိုးယောဂါတွေရမောရှိအသက်အရွယ်စောစောစီးစီးရစ်လာမယ်ထင်တာအသက်80အထိမောရှိမကျမ်းမာခဲ့တော့နောက်ဆုံး40ရာပင်ပင်ပန်းပန်းကြားထဲမှာမောရှိရတဲ့တေခါတေသွားတဲ့အသက်120ဒီဘာမှဖြစ်ဘူးလဲဆိုတော့မျက်စိလည်းမမုံနဲ့ပါလဲဖြစ်လို့ဆိုတော့အားလည်းမလျော့သေးခန္ဓာကိုယ်ကမောရှိမှာဗာယောဂါမှာရှာမတွေ့နောက်ဆုံးည40ကတိနာတောင်ပေါ်မှာပဲရပ်ပေါင်း80ဖရာရဲ့ဘုန်းတော်ထဲမှာသူနေခဲ့
ရပ်ပေါင်း80မြေကြီးမှာစားတဲ့အစာကိုမစားဘဲနဲ့ဖျားဘုံတော်ထဲမှာသူနေခဲ့တဲ့အတွက်မောရှိရဲ့ဘဝမှာနောက်ဆုံးနှစ်40ရာပူချမ်းပါတယ်တန်တော်ရဲ့အတိတ်မှာမကျမ်းပါခင်တော့အခုဒီနောက်ဆုံးခြိဆောင်ခြင်းနေ့အထိအကျမ်းပါဆုံးနေ့ရက်တွေဖြစ်ရအာမင်ဟာလေလုယာအကျမ်းပါဆုံးနေ့ရက်တွေဖြစ်ရမောရှိအတွက်အကျမ်းပါဆုံးဒါကြောင့်ဘုရားရဲ့ဘုံတော်တွေမှာအသက်ကမကြီးလာဘူးတဲ့အားလုံးပြောကြအောင်အသက်မကြီးလာအောင်ငါအသက်မကြီးလာအောင်အာမင်ဘုံတော်ဆိုတာ eternal life ဖြစ်တယ်ပြီး eternity လို့ခေါ်တယ်သူ့မှာရက်တွေရေတွက်တာမရှိတော့ eternity မှာထာဝရကာလမှာရက်ကန်တက်မရှိဘူးအဲ eternity ထဲမှာဘာမရှိလဲဆိုအသက်ကြီးလာရယ်ဆိုတာမရှိရဘုံတော်နဲ့တွားရင်အသက်မကြီးလာနံပါတ်1ဘိုးချုပ်နေမန်ကယောဒန်မြစ်မှာခုနှစ်ကြိမ်စိန်တဲ့နောက်မှာသူ့ရဲ့အသားအရည်ကတဲ့ကလေးဘဝလုံးကအသားကိုပြန်ပြောင်းသွားတယ်ကလေးဘဝလုံးကအသားဒါဆိုရင် तू ကဒီအရွယ်ကနေပြီးတော့ဆက်ပြီးမအိုလာတာပဲမဟုတ်ဘူး तू ကအနောက်ကိုပြန်ဆုတ်သွားနိုင်တယ်တင်းရဲ့ body အစိတ်ပိုင်းတွေကအနောက်ကိုပြန်ဆုတ်သွားလို့ရတယ်ဘိုလ်ချုပ်နေမှန်လို့ပြော reverse ပြန်လုပ်လို့ရတယ် hallelujah ကျွန်တော်ကကောင်းကြီးပဲ forward လုပ်ချင်တာအသက်တည်နေဘာနဲ့ညာနဲ့ကြောင့်အနောက်ကိုပဲ reverse ပြန်လုပ်ချင် hallelujah amen reverse ပြန်လို့ငငယ်တုန်းကမျက်လုံးတွေကောင်းတယ်အာခန္ဓာကိုယ်အစိတ်ပိုင်းတွေအကုန်ကောင်းတယ်အားတွေတန်တယ်ကျန်းမာတယ်အကုန်ငယ်ရွယ်နှုတ်ပြပြီးကျန်းမာနေတယ်လက်ဆက်နေတယ်ဘဝခေါင်းလည်းမကိုက်တယ်ဘဝငငယ်တုန်းကခေါင်းမမူဘူးလေအငငယ်တုန်းကခေါင်းမကိုက်ကြီးလာမှမူလားကြီးလာမှမူလားဟာခဏခဏမူလားအစားအသောက်တွေကဆင်ခြင်ရမယ်ဆိုတာနဲ့ဘာနဲ့ညာနဲ့ဆိုတာဒါအသက်ကြီးလာမှဖြစ်လာအဖျားရှင်ဘုံတော်မှာတင့်ရဲ့ခန္ဓာကိုယ်ဟာအနောက်ကိုပြန်ဆုတ်သွားလို့ရပြန်ပြီးတော့ငေဝါလို့ရတယ်ဒါနံပါတ်2ဖြစ်တယ်ပြီးတော့ဘုရားရဲ့ဘုံတော်ထဲမှာနှစ်တထောင်ကာလမှာတဲ့အသက်တရာနဲ့တည်တဲ့သူဟာတဲ့အဲ့ဒါတဲ့အပြစ်ရှိလို့ငငယ်ရွယ်ရွယ်နဲ့တည်တဲ့သူလို့သတ်မှတ်ရမယ်ကြောအသက်တရာတော့ကလေးလို့သတ်မှတ်တာနှစ်တထောင်ကာလမှာငငယ်လေးလို့သတ်မှတ်တာဒါကြောင့်ဘုရားဘုံတော်ဟာဘာလဲဆိုတော့အသက်ထမကြီးလာနိုင်ဘူးပြီးတော့ပြန်ပြီးငေသွားနိုင်တယ်ပြန်ငေသွားနိုင်တယ်ဒီမှာရှေ့တွေကျွန်တော်ကြည့်တာတော့ဒီနံပါတ်1ကိုပို့ကြိုက်မယ်ထင်တယ်။အသက်ထမကြီးသွားတော့ထားလိုက်တော့ပြန်ငယ်တဲ့ဟာတော့ပို့လို့အဲ့လိုပြောလို့လူကြီးတွေရမ်းများတယ်လို့ဆိုလိုတာမဟုတ်ပါဘူးเนาะ။အဲ့တော့တချို့ကဟာဒီနေရာတော့ငါနမိတ်လက္ခဏာပဲ။ပြန်လူသွားပြန်ငယ်သွားမယ်။ဒါကြောင့်ဖျားဘုံတော်တွေမှာသပင်းအယောင်တွေဟာအဖြူကနေပြီးတော့ပြန်မဲနိုင်တယ်။သပင်းအဖြူကအမဲပြန်ပြန်ဆရာကြီးဒုက္ခကဆိုးထားတာဆိုတော့မပါဘူး။ဒုက္ခဆိုးထားတဲ့သပင်းတွေမပါဘူး။အသက်ကြီးလို့ဖြူလာတဲ့သဘင်အရောင်ဟာပြန်ပြီးတော့ဘုံတော်ထဲမှာ reverse ပြန်ဖြစ်ပြီးတော့သဘင်ပြန်မဲသွားနိုင်တယ်။အာမင်။အချို့ဆိုခဏခဏစိုးရတယ်။ဖျားဘုံတော်ထဲမှာမဲလာမယ်။အာမင်။အာမင်။အကြာကြီးမပြောဒီညမှာမဲလာမယ်။ hallelujah ။ hallelujah ။အဲ့လိုပြောကျွန်တော်သဘင်ဖြူတွေအများကြီးတွေ့တယ်လို့ပြောချင်တာမဟုတ်ပါဘူး။ amen ။ဒါမဲ့လဲကျွန်တော်တို့ပြန်ပြီးတော့ဘိုလ်ချုပ်နေမန်နေပြန်ပြီးတော့နုပြီးတော့ငယ်သွားဖို့လိုအပ်တယ်။ hallelujah ။နော်သဘင်အသားတွေကောင်းလာတာမျိုးခန္ဓာကိုယ်အသားရည်တွေကောင်းသွားတာမျိုးပြန်ပြီးတော့အသားရည်တွန့်သွားတာတွေဘာတွေညာတွေမရှိတော့ဘဲနဲ့ဘုရားသခင်ရဲ့ဘုန်းတော်ထဲမှာပြန်ပြီး reverse ဖြစ်နိုင်တယ်။ hallelujah ။နံပါတ်3ကတော့ဟေဇကိရဲ့နေရက်မှာလေအချိန်ကိုနောက်ပြန်ဆုတ်ခိုင်းတယ်။နေ့တိုင်းနိုင်ရနေပြီးတော့ဆယ်ချက်ပြန်ဆုတ်စီအနောက်ကိုပြန်ဆုတ်လို့ရတယ်။ကျွန်တော် time frame ကအနောက်ပြန်ဆုတ်လို့ရတယ်။နောက်ရှိကိုပြန်ဆုတ်သွားလို့ရတယ်အဒီတိုင်းမဲ့ယောရှုရဲ့နေ့ရက်မှာတော့နံပါတ်4ကတော့ယောရှုနေ့ရက်မှာတော့အချိန်ကိုခဏဒီတိုင်း break out ထားလို့ရတယ်နော် time နဲ့ပတ်သက်တဲ့ miracles ပေါ့အချိန်ကို break out ထားလို့ရတယ်နံပါတ်5ဖျားဘုံတော်နေမြေထဲမှာနေပေထဲမှာတိရစ္ဆာန်တွေဟာတကောင်နဲ့တကောင်မကိုက်တော့ဘူးတဲ့ရှင်သေးတွေနဲ့เนาะအခြားတိရစ္ဆာန်တွေဟာလည်းတိုးတငယ်တွေဘာတွေနဲ့ကဒါတွေကမကိုက်တော့ဘူးမွေးလျော်လက်ကလေးတွေကဆော့ကြလိမ့်မယ်တိရစ္ဆာန်တွေကမကိုက်တော့ဘူးယာယီနဲ့တဘာဝတွေမရှိတော့ဘူးဘုရားဘုံတော်နေပေတယ်မှာဒါကြောင့်မလို့ဒံယီလာကိုချင်းသိပ်တွင်နဲ့ထည့်တဲ့အခါမှာချင်းသိပ်တွေကဒံယီလာကိုမကိုက်ချင်းသိပ်တွေကဒံယီလာကိုမကိုက်ဘာလို့လဲဆိုတော့ဘုရားဘုံတော်နေပေတယ်မှာယာယီနဲ့တဘာဝတွေကကွဲပြောက်သွားတယ်အဲကြောင့်အရင်ယာယီနဲ့သူတွေတင်နာရောက်ရင်နူးညံ့လာမယ်ဘာလို့လဲဘုရားဘုံတော်ကိုတည်ဆောင်တဲ့အတွက်တပြားဘုံတော်ကိုတည်ဆောင်တဲ့အတွက်အရင်ယာယီနဲ့သူတွေကသင်တို့အရှိရောက်ရင်တိုးလေးလို့ဖြစ်လာနူးညံ့ပြီးတော့အာမင်အယဆိုးတဲ့လူမိုက်ကြီးတွေကိုသင်ဟာဒီနေ့ဖျားဘုံတော်ကိုသင်တည်သွားတယ်လို့ဒီလူရဲ့နူးညံ့လာမယ်
အာမင်နုညံ့သွားမယ်ဘုရားဘုန်းတော်တွေမှာနုညံ့ဆရာနောနောဆိုရင်အရင်နုညံ့သွားတာအာဆရာနောနောဆိုရင်အရင်နုညံ့သွားတာဒါသူ့အပြစ်မှမမြင်ဘူးလို့ဒီမှာကြည့်အရင်နုညံ့တာကျွန်တော်တော့မနုညံ့ခင်မှာတွေ့ဘူးလေသူ့ကိုသူဘုရားသခင်သူ့ကိုအခုကဘုရားအရင်တုံးတဲ့ခေါင်းဆောင်ကြီးတယောက်ဖြစ်လာတယ်နော်အရင်တော့ကကျဲစာကြောင်းလာတဲ့တဲ့ချင်းကျွန်တော်ကိုယ်တိုင်အင်တာဗျူးလာသူ့ကျွန်တော်ကိုယ်တိုင်ကြောင်းမှငါလက်ခံလို့မရဘူးထင်တယ်ဒီကြောင်းသားကိုငါထိန်းလို့ဖြစ်ပါမလားဒီကြောင်းသားကငါမထိန်းနိုင်ဘူးလေ तू ကစထိုင်နေတဲ့တဘုံလုံးတက်တူးတွေအပြည့်နဲ့လာလာသပင်းကြီးကလည်းအရှိကြီးနဲ့တော့ရောက်လာတာကျွန်တော်ကအာနဲ့သူ့ရဲ့ဟိုပါလေဆဲဂရုကခေါင်းဆောင်ကအာမခံပြီးတာဖြစ်မှာကျွန်တော်တို့လူကအေးအရန်ကောင်းတာကောင်းလာပြီနော်အခုကတော့တကယ်ပါဖခင်ရဲ့ဘုံတော်လေးမှာနော်အဲ့လိုပြောလို့အရန်ကြီးလို့ကျွန်တော်ပြောချင်တာမဟုတ်နော်ဖခင်ဘုံတော်လေးမှာဖခင်တခင်ကနူးညံ့တိမ်မွေးတဲ့တဘောဖခင်ရှင်ကပေးလာတာနော်ချင်းတဲ့ကြီးတော့နူးညံ့သွားတယ်ဆိုတော့နော်ဒီမှာချင်းတဲ့ကြီးနူးညံ့လာအဲကျွန်တော်ဒီမှာမတွေ့ရလဲဆိုတော့ဖះနူးညံ့တဲ့သဘောကိုဖះရှင်ကပြေးတယ်နော်ကျွန်တော်တို့အသိတော်ရဲ့ခေါင်းဆောင်တကယ်ဖះသခင်ကအယံကိုကြမ်းတမ်းပါတယ်ဆိုတဲ့အရာဒီအကုန်လုံးဖះရှင်သူ့မျက်မှောက်တော်မှာအကုန်လုံးနူးညံ့တိမ်မွေးသွားစေတယ်နော်ဒါကြောင့်မလို့ဒီမှာမတွေ့ရဆိုချင်းတဲ့ဒန်ယီလာနဲ့တွေ့တဲ့အချိန်မှာဒန်ယီလာဖះရဲ့ဘုန်းတော်နဲ့သူတွေ့တယ်အဲ့ဘုံတော်ရဲ့မျက်မှောက်ထဲမှာမဖြစ်သွားလဲဆိုဘုံတော်နေပယ်ထဲမှာရှင်သေးရဒန်ယီလာကမကြိုက်တော့ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်မလို့ကြီးအကြီးအဆိုတာတကယ်တော့သူကအသားစားတတော်ကြီးအလေရဒီ raven အချို့တွေရှိတယ်သူကတအားရိုင်းတယ်သူကဒီအသားကိုပို့ကြိုက်တယ်ခက်တာကလေအေလိယကိုအသားလာကြွေးတဲ့ကြီးအတကယ်တော့အေလိယကိုစားလို့ရတယ်เอลียาเลยไม่ซาวเอลียาซาเมอเมกาเลยไม่ซาวไม่เฮ้ยตุ๊บะเลยมาก็ว้าหลอกจีอาจีอาริยาบะเดะอตาเลยไม่ซาวหรอกเอลียาก็เลยไม่ซาวหรอกเอลียาหน้ายောက်တော့จีอาริยายินเจี้ยပြီးတော့โจงแกนี่ဖြစ်ก่อเลยอาเมนอะติหน้ายောက်ရင်จีอาริยาโจงแกဖြစ်ล่ะฮาเลลูยาติหน้ามาจีอาริยาโจงแกเสียยไอ้งาเตี่ยวไม่เปียงเลยสมมุติอะติพยาบုံးหนอกูทีนี้อันล็อกไม่หลุดออกได้ลูกบုံးหนออันล็อกลงได้ยินจีอาริยาโจงแกเปียงล่ะอาเมนhallelujah ငါအိမ်မှာကြီးအားရှိတယ်ဒီကြီးအားတော့ဆိုအဲ့လိုအဲ့လိုပြောရမှာကျွန်တော်ကကြီးအားတွေနဲ့နိုင်တာမဟုတ်ဒါပေမဲ့ဒီမှာရှင်းသူပြောပြချင်တာပြောင်းလဲဖို့သူလဲသူများဆရာကြီးဒီတယောက်တော့အရန်ဆိုးတာလဲဘယ်တော့မှထိန်းလို့မရဘူးဆိုရင်ဖျားဘုံတော်ထဲမှာလူတွေကပြန်ကောင်းလာလိမ့်မယ်လေကောင်ဆိုတဲ့နတ်ဆိုးဆွဲတဲ့လူတယောက်ကိုဘယ်နေရာမှာသွားထားရလဲဆိုတော့ရှင်မာကုအခန်းကြီး9မှာကားဒရပီနေဆိုတဲ့အရက်မှရှိတဲ့တင်းချိုင်းမှာသူ့ကိုတန်ကြိုးတွေနဲ့ခြီးပြီးတော့ထားတာ။ဆိုဒီလူကိုဒီတိုင်းပြီးတော့ထားလို့မရ။ဒီလူကအရန်ရိုင်းနေ။ဘာဖြစ်ဆိုလေကောင်ဆိုတဲ့နှက်က Legion ဆိုတဲ့အတိတ်ပဲ 6000 သူတို့ရဲ့တပ်မှာ 6000 ရှိတယ်။ရောမတပ်မှာ Legion တပ်မှာအဲ့ဒီတပ်က 6000 ဆိုတာအတိတ်ပဲနတ်ဆိုးပေါင်းအထဲမှာ 6000 demons ရှိတယ်နတ်ဆိုးတွေအဲ့လူကရမ်းရှိုင်းနေဒါမဲ့လူတွေကသူ့တန်ကြိုးနဲ့ခြီးရတယ်ဒါပေမဲ့ယေရှုနဲ့တွေ့တဲ့အခါမှာဒီလူတွေကအရန်လိမ်ပါတယ်အရန်ကိုယဉ်ကျေးသွားပြီးတော့ပြန်ကောင်းသွားပြီးအေးဝန်ဒီတော်သွားဟောလိုက်တယ်ဒါပါလဲဆိုတော့ဘုံတော်နေပေတဲမှာရိုင်းနဲ့တတော်ရီဟာနူးညံ့တိမ်မွေးလာတယ်အာမင်ကျဲနေဆိုတဲ့သူတွေလူမိုက်ကြီးတွေဖိုက်တာကြီးတွေတော့တကယ်ဖိုက်တာကြီးတွေကတော့ဝိညာဉ်တော်နဲ့ကြီးဝပြီးတော့အရန်ကောင်းလာကြအမေရိကမှာရှိတယ်တကယ်လူမိုက်ကြီးတွေတကယ်ဖိုက်တာကြီးတွေဝိညာဉ်တော်နဲ့ပြည့်ဝပြီးတော့ခရစ်တော်အတွက်တတိရှိရှိနဲ့ဗိုက်တဲ့လူတွေဖြစ်တာပေတရုတကယ်ဂါလိလဲသားတကယ်အကျန်တာအကျန်ယေရှုလာဖမ်းတဲ့ညမှာတော့ဒါညံ့နဲ့ထုတ်ပြီးသွားပြီယေရှုတော်ပြောတာနောက်ကျပါဟိုကနရွက်ပြတ်သွားတယ်ကျန်းတယ်ဒါမဲ့လေခရစ်တော်တို့အသက်ရှင်နေနေမှာအရန်ကိုနူးညံ့တိမ်မွေးကုန်တယ်။တော့ပါလို့ဆိုဘုံတော်နေပေမှာရှင်သေးတွေကမကြိုက်တော့ဘူး။နောက်တစ်ခုကတော့နံပါတ်6ဟိဘရူးလူ3ယောက်ရှာဒရက်မေရှက်အဘက်ဒနီဂောရှာဒရက်မေရှက်အဘက်ဒနီဂောဒီနေဘုတ်ကနေစာတတ်မှတ်တဲ့ရုပ်တုကြီးကိုကိုးကွယ်ရမယ်လို့အားလုံးပြောပေမဲ့သူတို့ကမကိုးကွယ်ဘူး3ယောက်ကအကုန်လုံးဥညွတ်တယ်သူတို့3ယောက်မဥညွတ်အဲ့ချိန်မှာမဥညွတ်တဲ့သူကိုခုနှစ်ဆမြင့်တဲ့မိအိုင်နဲ့ကိုချဒါတကယ်တော့နောက်ဆုံးသောကာလရဲ့ prophetic picture ဖြစ်တယ်။အဲ့ဒီယုတ်တုက antichrist ရဲ့အယုတ်ကိုပုံဆောင်တယ်။ခုနစမြင့်ကြံဘေးတိုင်ကြီးခုနှစ်နှစ်ကိုပုံဆောင်တယ်။ Hebrew လူ၃ယောက်ကတော့
ဘေးဒဏ်ကြီး9နှစ်ကအန်တီခရစ်လက်ထက်မှာ survive ဖြစ်မဲ့ဂျူးတွေကိုပုံဆောင်တယ်။အဒီ3ယောက်ကို9ဆမြင့်နဲ့မိတဲ့ကိုပြစ်ချက်။အဲ့ဒါအဲ့ဒီ3ယောက်က9ဆမြင့်နဲ့မိတဲ့ကိုဆင်းပါဆင်းမယ်ဘာမှမဖြစ်ဘူးဆင်းလိုက်တယ်။ဒါမဲ့သူတို့ကိုတွန်းချတဲ့စစ်သားတွေပဲမိလောင်ပြီးတည်တယ်။သူတို့3ယောက်ကမိထဲမှာဘာမှမဖြစ်ဘူး။ကြည့်ဦးမိတောင်မှသူတို့ကိုမလောင်ရဘူးတဲ့ဘုံတော်ထဲမှာ။ဖျားဘုံတော်ထဲမှာမိတောင်မှသူတို့ကိုမစွန့်ညိရအောင်အဝတ်လည်းမိမလောင်ဘူး။အသားလည်းမီးမလောင်ဘူးနောက်ဆုံးအထဲမှာဘုသူတွေဆိုဖျားသားတော်ကိုတွေ့တယ်တဲ့၃ယောက်တည်းမဟုတ်၄ယောက်ဖြစ်နေတယ်အဲ့ဒါဘုရားသခင်ရဲ့ဘုန်းတော်ဖြစ်တယ် The glory of God The glory of God အဲ့ဒီဘုန်းတော်ရှိတဲ့နေရာဟာဘာဖြစ်သွားလဲဆိုလို့ရှိရင်ဘုရားသခင်ရဲ့ဘုန်းတော်ရှိတဲ့နေရာမှာမီးလုံးဝမလောင်ဘူးနော်ဟေဘရုလူ၃ယောက်ကိုမီးမလောင်ဘူး Shadrach Meshach Abednego နောက်တစ်ခုကတော့ Miracles ဖြစ်နိုင်လေဆိုရင်ဆာလံ61က miracles တွေဖြစ်နိုင်တယ်ဘုရားရှင်ဘုန်းတော်လာ Supernatural ထဲမှာဆာလံ61အားလုံးနဲ့အတူကြည့်ရအောင်ဆာလံ61ကိုအမြင့်ဆုံးသောဖျားကြီးကွေကာယာဌာနတော်၌နေတော်သူသည်အနန္တတကူရှိအရေးကိုခိုးရလိမ့်မည်ထာဝရဘုရားသည်ငါခိုးလို့ရငါကြီးရဲလိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူ၏ငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော့ခွင်းနှင့်၎င်းကြည့်အောင်လောက်ကြိုက်တဲ့သူတွေရှိတယ်တည်တတ်သောအနာနှင့်၎င်းတဲ့ကိုကင်းလို့စီတော်မူပြီ။ဒါဘုရားရဲ့ဘုန်းတော်တွေမှာအဲ့ဘုန်းတော်ဟာ sickness free zone ဖြစ်တယ်။အဲ့ဘုန်းတော်နေပယ်ဟာ demonic free zone ဖြစ်တယ်။အဲ့ဘုန်းတော်နေပယ်ဟာ cancer free zone ဖြစ်တယ်။ဘုရားရဲ့ဘုန်းတော်နေပယ်ဟာယောဂါတွေဝင်လာလို့မရ။အတောင်တော်မွေးနေဖုံးတော်မူ၍အထိပ္ပယ်ပါလေ angelic manifestation ရှိတယ်။ angelic manifestation ကောင်းကင်တမန်ကြီးရဲ့ထင်ရှားခြင်းရှိတယ်။အတောင်တော်မွေးနေဖုံးအုပ်တော်မူတဲ့ဖြစ်တယ်။ကောင်းကင်တမန်ကြီးရဲ့ထင်ရှားခြင်းအတောင်တော်အောက်လိုက်တင့်ကိုလုံခြုံစွာနေရလိမ့်မည်။တစ္ဆာတော်သည်တင်းတိုင်းလွားဖြစ်လိမ့်မည်။ညအခါဖြစ်တတ်သောဘေးကို၎င်း၊နေ့အခါနေ့အချိန်၌ပြတ်တတ်သောမြားကို၎င်း၊မှောင်မိုက်ထဲမှလည်တတ်သောကာလနာကို၎င်း၊မွန်းတဲ့အချိန်၌ဖြည့်ဆည်းတတ်သောဥပက်ကို၎င်း၊တင်သည်မကြောက်ရဘူး။အဲ့ဒါဒီခုမှတင်ကြောက်ချင်မလို့။တင်နာမှာလူထောင်တင်လက်ရပါမှာလူတောင်းလဲတော်လည်းတင်ကိုမထိခိုက်ရ။တင်သည်ကိုယ့်မျက်စိနဲ့ကြည့်၍မတရားသောသူတို့၌ရောက်ရသောအဖြစ်ကိုမြင်ယုံရတာရှိလိမ့်မည်။ထာဝရဘုရားကြီးငါကိုယ်လုံးရဖြစ်တော်မူ၏ဟုတင်သည်ဆို၍အမြင့်ဆုံးသောဖျား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကက်မရောက်ရတင့်နေရာသို့ဘေးဥပတ်မချင်းရဘေးဥပတ်တွေကချင်းကက်လို့မရဘူးလေဘေးဥပတ်တွေထိမှကြောက်တာမဟုတ်ချင်းကက်လို့မရဘူးလေတင့်နာဟုတ်တယ်အဲ့မှာဆက်လာပြီအငယ်17မှာသွားလျာ၌တင့်ကိုစောင့်ရှောက်စီခြင်းကကောင်းကင်တမန်တို့ကတင့်ဖို့မှားထားတော်မူသည်ဖြစ်၍ angelic manifestation ရှိရာတို့သွားတဲ့အခါကောင်းကင်တမန်တွေမဟာနေစွာဒါပဲကောင်းကင်တမန်တွေထင်ရှားတာဒါပဲဘာလို့လဲဖျားဘုံတော်နဲ့သွားလို့ကောင်းကင်တမန်တို့ကတင့်ကိုပို့မှားထားတော်မူသည်ဖြစ်၍တင်းခြေကိုကြောက်နဲ့မထိခိုက်စေခြင်းကသူတို့ဒီတင့်ကိုလက်နဲ့မဆအချီပင့်ကြလိမ့်မည်တင်းဒီချင်းသိနဲ့မွေစိုးတို့ပေါ်မှာကြော်သွား၍ချင်းသိပြူနဲ့ငကားတို့ကိုခြေဖြစ်နင်းလိမ့်မည်ဒီမှာတိရိစ္ဆာန်တွေကိုသင်မကြောက်ရတော့ဘေးရနေရာတွေကိုသင်မကြောက်ရတော့ဟာလေလုယာဟာလေလုယာဟာလေလုယာသူဒီတင့်ကိုချစ်တော်ကြောင့်သူ့သူ့ငါကင်တော့ပြီဒါကြီးနာမောက်တည်တော်ကြောင့်သူ့ငါချီးမြောက်ပြီသူဒီငါ့ကိုခေါ်တော့ကငါထူးမိဒုက္ခခံရတော့ကသူ့ဘက်မှာငါနေရချမ်းသာပြီငါသူဤဘုံကိုလည်းထင်ရှားစေရှည်တော့အသက်နဲ့သူ့ကိုရောင်ရဲစေပြီအသက်ရှည်မယ်တဲ့ခုနပြောတဲ့နုပြိုနေမယ်ငါဤကယ်တင်ခြင်းယေရှုကိုသူ့အားငါပြမယ်အဲ့ဒါဘုရားရဲ့ဘုံတော်အထဲထဲမှာနေတဲ့သူတွေဖြစ်ပါတယ်ဟာလေလုယာဘုံတော်နေပယ်ထဲမှာနေတဲ့သူနောက်တစ်ခုနံပါတ်၈နံပါတ်၈အဲ့ဒါကတော့ဗာလဲဆိုတော့မြေကြီးရဲ့ဆွဲအားတဲ့အပေါ်မှာအဖတ်မပြုံးနိုင်တော့အဖတ်မဖြစ်တော့ဘုရားဘုန်းတော်နဲ့တွေ့ရတယ်ခါမြေကြီးရဲ့ဆွဲအား gravity law အရာကျွန်တော်တို့အခုဘာလို့ဒီမြေကြီးပေါ်မှာကျွန်တော်တို့ကပ်နေလဲ gravity ကြောင့်ဖြစ်တယ်မြေကြီးဆွဲအားကြောင့်ဒါပေမဲ့ဘုန်းတော်ရဲ့ glory dimension နဲ့တွေ့ရတဲ့ခါမှာဒီ gravity ဆွဲအားကဒီလူပေါ်မှာအကျိုးမပေးနိုင်တော့အတိတ်ဘယ်က gravity တော့အကျိုးမပေးနိုင်မြေကြီးနဲ့ဆိုင်တဲ့အရာဘယ်အရာကမှတင့်ကိုလာပြီးတော့ manipulate လုပ်လို့မရ gravity တော့မှတင့်ကို manipulate လုပ်လို့မရဘာကြောင့်လဲဆိုရင်ဓမ္မအရာဆိုရင်စတုတ္တဆောင်အခန်းကြီး1မှာအငယ်17မှာတွေ့ရတယ်မြေကြီးဆွဲအားကိုဖိဆန့်ခြင်းလို့ခေါ်တယ်မြေကြီးဆွဲအားကိုပြန်ဆန့်ခြင်းပါလား hallelujah အဲ့တော့ဓမ္မအရာဆိုရင်စတုတ္တဆောင်အခန်းကြီး1အငယ်17မှာအကြီးနှစ်အငယ်17
ထိုသို့နှုတ်ဆက်လျက်တွားကြစဉ်တွင်မိယထာနှင့်မိမြင့်တို့သည်ပေါ်လာ၍ထိုသူနှစ်ယောက်တို့ကိုခွဲခွာသဖြင့်အေလိယသည်လေဝိအားဖြင့်ကောင်းကင်သို့တက်လေကျောင်းအေလိယနဲ့အေလိရှေအတူတူရှိတာပဲအမေအေလိရှေကြောင့်မြေကြီးမှာကပ်အေလိယကတော့ gravity ကသူ့ကိုဆွဲလို့မရတော့သူကအပေါ်မြောက်သွား hallelujah hallelujah gravity ကသူ့ဆွဲတော့သူကအပေါ်မြောက်တဲ့သွားတာကျုပ်ဖျားဘုံတော်နေပေကအဲ့တိုင်းပဲဖျားရဲ့ဘုံတော်ကအဲ့နေရာမှာရောက်လာတယ်မိငင်းမိရထားတွေပေါ်လာတယ် angelic manifestation တွေဖြစ်လာတယ်အဲ့ချိန်မှာ gravity ကအေလိယအပေါ်မှာအတူတူရှိတဲ့နေရာမှာတော့မှလူတယောက်ပေါ်ပြောင်းသွားတယ်တယောက်ကအဲ့တိုင်းပဲကြံခဲ့အာမင်ကျွန်တော်တို့မိငင်းမိရထားတွေမှာပါသွားခြင်းတယ် hallelujah gravity ကကျွန်တော်တို့ဘုံမှာတက်ရောက်မှုမရှိဘူး။ဒါကြောင့် rapture ကဘာကြောင့်ဖြစ်တာလဲ။ gravity ကကျွန်တော်တို့ဆက်ဆွဲထားလို့မရဘူး။အာမင်။ကျွန်တော်တို့ရဲ့ body တွေကသင်္ချိုင်းထဲမှာတသက်လုံးနေမှာမဟုတ်ဘူးလေ။ခရစ်တော်နဲ့အိပ်ပျော်သောသူတွေရဲ့ body တွေကသင်္ချိုင်းထဲမှာတသက်လုံးနေမှာမဟုတ်ဘူး။ဟောဆိုသူတို့ကဘုံတော်တွေကိုပြန်သွားဖို့လိုတဲ့အတွက်ဒီ body တွေဟာပြန်ပြီး resurrect ဖြစ်မယ်။ပြန်ပြီးရှင်ပြန်ထပြောင်းမယ်ပြီးတဲ့အခါခရစ်တော်ရှိတဲ့နေရာကိုပြန်သွားကြလိမ့်မယ်။မြေကြီးကသူတို့ဆွဲသိမ်းတာလို့မရတော့ဘူး။ Wow! Hallelujah! Hallelujah!resurrection နဲ့မှာအဲ့ဒါပါတယ်သူတို့ရဲ့ body ကိုစက်သိမ်းတာလို့မရဘူး rapture နေ့ရဲ့ရောက်ရင်လည်း crypto light တေလွန်တော်သူတွေဒီအူထမြောက်ကြလိမ့်မယ်တဲ့ပြည့်ကြအသက်ရှင်ရဲ့ငါတို့ဒီတဲ့တဲ့ကောင်းကင်ဘုံရဲ့ crypto ရှိတဲ့နေရာမှာငါတို့ဒီစုဝေးကြလိမ့်မယ်ဒါဆိုရင် gravity ကကျွန်တော်တို့ကိုစက်သိမ်းလို့မရဘူးအဲ့တော့အဲ့ဒါက crypto ကြွားတဲ့နေ့ crypto ရဲ့ထင်ရှားတဲ့နေ့ဒါမဲ့ဒီနေ့ရော crypto မထင်ရှားနိုင်ထင်ရှားတယ် alien နေ့မှာတော့ဖြစ်လိုက်တယ်အင်းနောက်နေရမှာလည်းဖြစ်တယ်အေလိယနေရမှာလည်းဖြစ်တယ်တမန်တော်ဝိတုအခန်းကြီး1အငယ်6မှာယေရှုခရစ်တော်ကို gravity ကဆက်ပြီးတော့ဆွဲထားလို့မရတော့တမန်တော်အခန်းကြီး1ကျွန်တော်တို့ထဲမှာဘုံတော်ရှိတဲ့အခါမှာမြေကြီးရဲ့အကျိုးတွေဟာကျွန်တော်တို့ပုံမှာမြေကြီးမှာရှိတဲ့ဆင်းရဲဒုက္ခတွေကျွန်တော်တို့ဆက်ဆွဲထားလို့မရတော့ကျွန်တော်တို့ကအားအလုံးဖီဆန်ပြစ်လို့ရတယ်အာမင်တမန်တော်အခန်းကြီး1အငယ်6မှာတမန်တော်1အငယ်6မှာတမန်တော်တို့ဒီကြည့်ရှုရနေကြစဉ်တခင်ဖျားသည်အထက်သို့ဆောင်ယူခြင်းကိုခံတော်မူ၍အားလုံးကြည့်ကြအောင်မျက်စိထဲမှာမြင်ကြအထက်သို့ဆောင်ယူခြင်းကိုခံတော်မူ၍ဒီလိုတတ်သွားတာယေရှုဟာတမန်တော်တွေရမျက်စိနဲ့ကြည့်သူတို့လည်းခုံကြည့်တာမမြောက်လားခုံကြည့်တယ်သူတို့လည်းမမြောက်လားဒါမဲ့ယေရှုကအပေါ်တတ်သွားတယ် gravity ကယေရှုကိုဆက်ဆွဲထားလို့မရဖျားရဲ့ဘုံတော်နေပယ်မှာ gravity law တွေလားအလုံးမလုံးတော့ဘုံတော်နေပယ်မှာမြေကြီးရဲ့ဥပဒေတွေကဘာမှအလုံးမလုပ်တော့မြေကြီးရဲ့ဥပဒေတွေကဘာမှအလုံးမလုပ်နိုင်တော့ eternity ထဲမှာမြေကြီးရဲ့ manifestation တွေအကုန်ပျောက်တယ်မြေကြီးရဲ့ law တွေအကုန်ပျောက်သွားတယ် hallelujah ဒါကြောင့်သင်ဟာဒီမြေကြီးရဲ့ဥပဒေတွေအကုန်လုံးသင်ဟာဖိစံနိုင်တယ်ဘာကြောင့်လဲဆိုတော့ဖခင်ရဲ့ဘုန်းတော်ထဲမှာနေရင်အကုန်ဖိစံနိုင်တယ်မြေကြီးရဲ့ဥပဒေအရာတော့တရိတ်ဆန်တွေဟာကြိုက်တယ်ရိုင်းတယ်အာမြေကြီးကကျိန်တော်မူခြင်းကိုခံစေအစူးပင်တွေပေါက်လာမယ်ပြောတယ်ဒါပေမဲ့ဘုန်းတော်နေပေထဲမှာတော့အဲ့ဒါတွေအားလုံးကျွန်တော်စန့်ကျင်ပြစ်လိုက်လို့ရတယ် amen Amen. Hallelujah. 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 ကျွန်တော်တရားတရားဟောတဲ့နေရာမှာကျွန်တော်ဖခင်ရဲ့ဘုံတော် dimension ကိုကျွန်တော်ဝင်ငှားတယ်။ဘုံတော်နေပယ်ကိုကျွန်တော်ဝင်ငှားတယ်။အဲ့ဝင်ငှားတဲ့နေရာမှာလူတစ်ယောက်ကကလထိုင်မှာသူထိုင်နေတယ်။အဲ့တစ်ယောက်ကတကယ် traditional miracle signs ဝင်တော့လုံးဝမယုံနဲ့သူ။လုံးဝမယုံနဲ့သူ။သူကသူထိုင်နေတယ်။ဒါနဲ့ကျွန်တော်ဖခင်ရှင်ဘုံတော်အကြောင်းပြောတဲ့အခါမှာသူထိုင်ပေါ်ကတခြားနေရာကိုရွေ့သွားတယ်။ထိုင်နေရင်လည်းပဲမြောက်ပြီးတော့ရွေ့သွားတယ်။ရွေ့သွားပြီးတော့သူဆက်ထိုင်နေဘေးလိုက်ထက်ရွေ့သွားတယ်ဘေးလိုက်ထက်ရွေ့သွားတယ်အဲ့ဒါအစီအစဉ်ပြီးတဲ့အချိန်မှာသူကျွန်တော်လာပြီးတော့ဆူတောင်းလာခံတယ်ဆရာတဲ့ကျွန်တော်အရင်တော့ miracle တွေလုံးဝလက်မခံဘူးအဲ့မဲ့ဒီညတော့ကျွန်တော်အားလေချက်သိင်းနေထားကျွန်တော်ဘာလို့အောင်မပြုလဲကျွန်တော်နေနေတဲ့နေရာနဲ့တခြားနေရာပြောင်းသွားနောက်တစ်နေရာပြောင်းသွားအဲ့လိုက်ထိုင်နေတဲ့ရွေ့သွားတယ်ဘေးကလထိုင်မှာဘေးမပါပါဘူးဖျားချင်သူ့ကို gravity law ကသူဆွဲထားလို့မြောက်သူမြောက်ပြီးတော့တခြားနေရာကိုရွေ့သွားတယ်တခြားနေရာကိုရွေ့သွားတယ်သူကလုံးဝအယုံကြည်မရှိဘူး။ဟိုးနောက်ဆုံးခုမှာပဲသူထိုင်နေတယ်။သူအရှိလည်းသူမထွက်ဘူး။စက်ကက်လည်းမစက်ကက်ဘူး။အဲ့လိုပဲနေတယ်သူ။ဒါပေမဲ့ဘုရားဘုံတော်ရောက်လာတဲ့အချိန်မှာကျွန်တော်ပြောတယ်။တချို့တွေကဒီထဲမှာထိုင်နေတယ်။တခြားနေရာရောက်နေမှာ။တချို့တွေကလှေကားမှာဒါပေမဲ့အခန်းထဲရောက်လာလိမ့်မယ်။လမ်းလျှောက်ပြီးရောက်လာမှာမဟုတ်ဒီတိုင်းရောက်လာတာ။ပြောတဲ့အခါမှာတနေရာမှာအဲ့တိုင်းဖြစ်တယ်။တချို့ကအခြားနေရာမှာရှိနေတယ်။ဒါပေမဲ့ဘုရားကြောင့်ရှိလို့သူပြန်ရောက်တယ်။ဘာလို့လဲဆိုတော့ gravity law တွေကသူတို့ကိုဆွဲထားလို့မရတော့သူတို့ကတနေရာနဲ့တနေရာကို transport ဖြစ်သွားတယ်။ပြီးတဲ့အခါမှာသူတို့ဟာမြောက်တက်လာတယ်၊ရွေ့သွားလို့ရတယ်။ဘုရားဘုံတော်နေပေတဲ့မှာဒီအရာဟာကျွန်တော်ပြောနေတာမဟုတ်ပါဘူး။ဒီဖြစ်သွားတဲ့တကယ်တကယ်
American เนี่ย lemakan เนี่ยตัวนั้นจมพี่รออัตตาเปียงเลยพี่ลาสุดองค์ขันเอาพี่เอาไปละยุ่ยมาเลยพี่อาชีพบงโนฮะอันอ๋อเว็บพี่ไปแล้วก็มาชีเดแล้วก็มาชีเด magic power ตัวนั้นตัวนี้เรามาลบลบยังไงเนี่ยลีบออกมาที่ได้สองสองยี่สิบยังไงเนี่ยตัวรู้ power ที่ยังไงเนี่ย magic power เราลบยังไงเนี่ยพี่อาชีพบงโนฮะไอ้ที่ตาวิบงจีเนี่ย พี่อาชีพบุญหนอไอ้ถ้าตาวิบงจีเลยโลกามาชีเลยดูดีดาวมาถ้าเรื่องโลกยานายเลยจันทร์รู้ยังพี่อาจจะเขียนบุญหนอที่ทับปูบีโร่มีมาเลยพี่อาจจะกู้รอพี่เดชเราอารมณ์ที่สิจันทร์เอเมนเอเมนช่วยเลยดีนี่มาพี่อาจจะเขียนเต็มโน้ตที่เลยมาไอ้ได้ไหมพี่อาจจะเขียนเต็มโน้ตบริโกที่กราฟิตี้ล้อเนี่ยพี่อาจจะบีโร่ที่บาลเลยที่ เลวิเทกบอกเนาะพิสัมบีโรจันโอรุลงในจอมพิอาเชียนเตโนโกพิอาตาเลยเนาะที่ยาโกที่บาลเลยที่ฟินลงในจอมพิอาบีโรสั่งจันในจอมโจในจอมพิอาเชียนเตโนโกอาพิอาตาเลยฮาเลลูยาแต่จันโอรุยบอริฮะจันโอบอริโกที่มีจีเอสวยอาจันโอบอกมาแต่ยาวมุมลูกมาปีไหนเนาะเอเมนแล้วเต็มตะคาลิจายโทบาลเลยเชิงยาจันโอคือยี่ตัวเมเซนาอีลันยานาอินเนเซลาตามาโมเลเต็มพวายเอาเมียบุกุนี่เนเซตัวบุลูเลบาลีเล เต็มเพราะว่ามันเช่าเนี่ยเอามาจ่ายทำให้ที่สวยอะไรเต็มกว่าเช่นจ่ายสวยทารุณีอะไรเต็มทารีอารมณ์กูสั่งเช่นเปล่าเลยอะไรอารมณ์เต็มจะฟังลงไหนเนี่ยฮาเลลูยาพี่มีรู้อะไรอารมณ์พิเศษมีรู้เต็มพี่เช่นเต็มขอเรียนเอาเช่นเช่นยาวตัวไหนเนี่ยพี่เช่นบ่งนอเรียนมาทารีอารมณ์ที่อเมริกาไซน์สังวันเดียร์พี่ไหนเนี่ยรู้อารมณ์เปล่าเปล่าเจนมาเตะแข่งจีสัลลีอันเงี้ยนั่นสั่นเนี่ยกูมามาเตะสัลลีอันเงี้ยนั่นสั่นเนี่ยกูมาทาร
တော်မူ၏ပေတရုသည်လှေပေါ်ကဆင်း၍ယေရှုထံသို့ရောက်အံ့သောငါရေပေါ်မှာလှမ်းသွား၏ဟာလေလုယာရေပေါ်မှာလှမ်းသွား၏ပေတရုဘာလုပ်လဲသူရေပေါ်မှာသူလမ်းလျှောက်သွားတယ်အဲရေရဲ့အထဲမှာလည်းသူကမနစ်မောတော့မြေကလည်းဆွဲထားလို့မရဘူးရေထဲမှာလည်းမနစ်မလို့ရေကတကယ်တော့သူဟာမာကျောတဲ့အရာမဟုတ်ပါဘူးဒါပေမဲ့ဒီအရာပေါ်မှာလျှောက်လို့ရတယ်လျှောက်လို့ရတာကြည့်ဦးဘာဖြစ်သွားလဲဆိုလို့ရှိရင်ဖျားသခင်ရဲ့ဘုံတော်နေပေထဲမှာရေဟာမာကျောတဲ့အရာတခု solid တခုဖြစ်လာတယ်။အဲ့ဒီပုံမှာရှောက်လို့ရတာ။ဖျားဘုံတော်နေပေထဲမှာဒီအရာဒီပုံမှာပါကျွန်တော်တို့ကြော်သွားလို့ရနိုင်တာ။ဒါဟာဖျားရဲ့ဘုံတော်နေပေထဲမှာဖြစ်တဲ့အရာတွေ။နောက်တစ်ခုရှင်ယောဟန်ပါ။ရှင်ယောဟန်အခန်းကြီး20လောက်ပါ။ရှင်းဖြစ်ခဲ့ပြီးတဲ့ miracles တွေကိုလက်မခံနဲ့မယုံနိုင်တဲ့သူတွေအထက်ကတော့ဆရာဂျော့ရှွာကြီးဘာတွေပြောနေပြီလဲဆရာဂျော့ရှွာကြီးကြောက်ကြတာပြောနေတာပါချမ်းချက်တွေပြောနေတာပါအာမင်အချို့ကဟာသေးသေးလေးတွေเนาะနမိတ်လက္ခဏာဖြစ်ပြီဆိုတာနဲ့ဟာမဖြစ်နိုင်ဘူးအဲ့ဒါပြောတာလေကျမ်းစာဖတ်ရသူတို့ကကျမ်းစာတွေမှာလည်းအဲ့လိုလူအများကြီးပဲသူတို့ကြည့်တော့လေကျမ်းစာဖတ်နေရသလိုပဲဘလိုပဲဖြစ်ဖြစ်เนาะကျွန်တော်တို့ကတော့ဖခင်သခင်နဲ့ပတ်သက်တန်တရားစိတ်ကင်းတဲ့အားလုံးကျွန်တော်တို့ယုံကြည်တယ်အာမင်ရှင်ယောဟန်အခန်းကြီး20အခန်းငယ်19မှာဒါကိုအတူဖတ်ကြည့်ရအောင်ခုနှစ်ရက်တွင်ပထမနေ့ရက်ဖြစ်သောထိုနေ့၌ညအချိန်ရောက်သောအခါယူဒလူတို့ကိုကြောက်၍တကားများကိုပိတ်ထားရက်တပည့်တော်တို့သည်စီးဝေးကြသောအရက်သို့ယေရှုသည်ကြွားလာ၏အလယ်မှာရပ်တော်မူသည့်အသင်တို့၌ငြိမ်သက်ခြင်းရှိစေတည်းဟုမိန့်တော်မူ၏တကား၏အားလုံးပိတ်ထားတယ်တဲ့တပည့်တော်တွေစီးဝေးတဲ့အရက်ကိုတဲ့ယေရှုကြွလာပြီအလဲမှာရက်နေတယ်ဟာယေရှုကြွလာအလဲရောက်လာအားလုံးကလှောက်လာဟိုအရင်တော့ကလည်းရှင်ပေါ်လမ်းလျှောက်တော့အားလုံးကတရေလို့ထင်တာအခုလည်းယေရှုကတကားတွေတိတ်ချပိတ်ထားဝုန်းဆိုယေရှုကအလဲထဲရောက်လာအားလုံးလက်ဝါတော့သခင်ယေရှုခရစ်တော်က resurrection body ထဲမှာဘုရားရဲ့ဘုန်းတော်တွေကိုဝင်တဲ့ body ဟာနေရန်တွေကိုဖောက်သွားလို့ရတယ်နေရန်တွေတကားတွေကိုဒီတိုင်းဖောက်ဝင်လို့ရတယ်ဒါကြောင့်ဘုံတော်နေပေတဲ့မှာကျွန်တော်တို့ကိုရေရတော့ကျွန်တော်တို့နစ်သွားနိုင်တယ်ရေကြတော့ကိုကဖောက်လို့ရတယ်ဒါပေမဲ့ခက်တာမဖောက်ဘဲနဲ့ရှောက်သွားလို့ရနေရကြတော့ဖောက်လို့မရဒါပေမဲ့ဘုံတော်နေပေမှာဖောက်ဝင်သွားလို့ရဟာလေလုယာဟာလေလုယာညဘယ်အရာကမှသင်ကိုကန့်တက်လို့မရဘူးဒါကြောင့်ကျွန်တော်ပြောပြသလိုပဲတစ်ချိန်ကဆရာတစ်ပါးကဘုရားရှင်ကတက်လေကစီတက်လေကနံပါတ်ဘလောက်ကိုလည်းမသိဘူးနှိပ်ခိုင်းလိုက်တယ်နှစ်လားမသိဘူးနှိပ်ဆိုတာနဲ့တက်လေကလည်းထွက်ကုန်တခြားနိုင်ငံရောက်သူ့ဘာမှတားလို့မရတော့ဘူးအာမင်ဖျားရှင်အဲ့လိုအသုံးပြုတယ်ဆရာတပါးကညအိတ်နေတယ်မနေ့မိုးလင်းလာတော့တခြားနိုင်ငံရောက်
ပြောင်းဟောပွဲလို့ revival လို့ပြန်အိပ်ပြန်လို့တော့သူ့နိုင်ငံပြန်ရောက်ပါဖျားရှင်ကအဲ့တိုင်းအဲ့တိုင်းလုပ်တဲ့ဖျားရှင်ဖြစ်တယ်ဟိုကျွန်တော်လည်းတ냐တော့အိတ်တာကျွန်တော်လည်းကျွန်တော်လည်းမိုးလင်းလာတော့မလေးရှားများလားလို့ကြည့်လိုက်တော့မဟုတ်ဘူးဖြစ်ခဏခဏပဲကြည့်ကြည့်ဟိုလိုအပ်ရဲ့ဖျားရှင်ရဲ့ဘုန်းတော်တွေမှာဖျားရှင်ပို့ဆောင်နေတယ်ကျွန်တော်တို့အရန်ဖြစ်စေခြင်းနဲ့အရာပဲမဟုတ်အသွေးသားရဲ့ဇာတိနောက်တော့လိုက်လို့မရဘူးပေါ့နော်ဘာလို့လဲဆိုဘုန်းတော်နဲ့အသွေးသားနဲ့ဆန့်ကျင်ဘက်ဖြစ်တယ်အာမင်ကိုတစ်ခါကြာလေကိုတွေးတဲ့အရာတွေရှိတာဒါဘယ်လိုဖြစ်ဖျားဖြစ်နိုင်လဲယုံကြည်ရင်တနဲ့ပြုတဲ့အတူပြုတဲ့ဖျားရှင်ဖြစ်တယ်သင်ယုံကြည်သည်နှင့်အညီတနဲ့ဖြစ်စေလို့ပြောတဲ့ဖျားရှင်ဖြစ်တယ်အာမင်ဟာလေလုယာယေရှုခရစ်တော်ကတော့ဒီမှာဘာဖြစ်လဲဆိုလို့ရှိရင်တချို့သောအရာတွေအကန့်အသတ်တွေပေါင်းနေစီးတာတွေအကုန်လုံးဖောက်ဝင်လို့ရတယ်။တော်သေးရောမစစ်သားတွေမှာအဲ့လိုသွားရတယ်သူမရှိတော့ရောမစစ်သားတွေမှာအဲ့လိုသွားရတယ်ဆိုရင်တပည့်တော်တွေမလွယ်ဘူး။အဲ့တော့တပည့်တော်တွေလုံးဝလွယ်မှာမဟုတ်။ဒါကြောင့်ကျွန်တော်ဘာတွေ့ရလဲဆိုတော့ဖျားရှင်ရဲ့ဘုန်းတော်ဟာအယံနဲ့နေပြီးတော့တကယ်တော့ဒါတကယ် reality တစ်ခုဖြစ်တယ်။ရုပ်ရှင်ကားမဟုတ်ပါဘူး။ဖျားရှင်ရဲ့ဘုန်းတော်ဟာ reality ဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့အဲ့ဒီဘုန်းတော်ကျွန်တော်တို့ဟာ satanic လောက်ပဲသတ်မှတ်ထားတယ်။အဲ့ဒီ supernatural ကိုကျွန်တော်တို့ဟာဒါ satanic လောကသူတွေပဲလုံနိုင်တယ်စာတန်နဲ့အမှောင်လောကသူတွေပဲလုံနိုင်တယ်နတ်ဆိုးဝိညာဉ်ဆိုးဝိဇ္ဇာဆရာတွေပဲမြေရှိုးမိုးပြန်တကိုးပြနိုင်တယ်ငါတို့တွေကတော့ငါတို့ကတော့ဘာမဆို gravity law အပေါ်မှာဘာမဆိုမြေကြီးရဲ့ဥပဒေပေါ်မှာပဲငါတို့သွားမယ်ဆိုပြီးတော့ကျွန်တော်တို့လုံနေကြဖို့မဟုတ်ဘဲနဲ့ကျွန်တော်တို့ဟာအလိုတော်သည့်ကောင်းကင်ဘုံ၌ပြည့်စုံတဲ့သူမြေကြီးမှာပြည့်စုံပါစေတော့နိုင်ငံတော်ဟာဒီမှာတည်ထောင်ပါ let your kingdom come let your will be done hallelujah as it is in heaven ကောင်းကင်နိုင်ငံမှာဖြစ်တဲ့ကဲသူပဲဒီမြေကြီးမှာတဲ့ကိုရောအလိုတော်ပြည့်စုံပါစေတဲ့ကိုရောနိုင်ငံတော်လာတည်ထောင်ပါအဲ့တော့ကောင်းကင်ကမြေကြီးမှာ manifest ဖြစ်တာအာမင်ကျွန်တော်တို့ကစေတနစ်လောကကြီးအမောင်လောကကြီးဓာတ်ရီလုတ်တယ်ငါတို့မလုတ်နိုင်ငါတို့ဘဝမှာမဖြစ်နိုင်ငါတို့ဒီတိုင်းပဲလို့ကျွန်တော်မတွေးပဲနဲ့ယုံကြည်ခြင်းနဲ့ပဲရှိတယ်ပိဋကခြင်းနဲ့ပဲရှိတယ်နောက်ဆုံးနဲ့ပဲရတော့ဘုန်းတော်ရဲ့နဲ့ပဲဖြစ်ပါတယ်ဘုန်းတော်ရဲ့နဲ့ပဲမှာတော့ပို့ပြီးတော့မြင့်သွားပြီပို့ပြီးတော့ထူဆန်းသွားပြီဖြစ်တဲ့အရာတွေက hallelujah hallelujah အဲ့တော့အမျိုးမျိုးဖြစ်နိုင်တယ်အမျိုးမျိုးဖြစ်နိုင်တယ်အချို့တွေเนาะဒီပါလေနှုတ်ကပတ်တော့နားထောင်ရင်းနဲ့ worship လုပ်နေရင်းနဲ့တင့်ရတင့်ကိုဘုရားသခင်ကတဏှာကိုရွှေ့လိုက်တာမျိုးဘုရားရှင်တဏှာမှာပို့လိုက်တာမျိုးဘုရားတဏှာကိုပြောင်းပစ်တာမျိုးမြောက်သွားတာမျိုးလေပေါ်မြောက်ပြန်လာတာမျိုးအကုန်ဖြစ်နိုင်တယ်ဘုရားရှင်ဘုန်းတော်ထဲမှာဘုရားသခင်ကတင့်ကို तू လုပ်နိုင်ရင်းနဲ့ဆိုတော့ပြခြင်းနဲ့အတွက် तू ပြမှာပဲ तू ပြလိမ့်မယ်အာမင်ဘုရားရှင်နာမတော်ဘုန်းကြီးပါစေဟာလေလုယာဒီအဲ့တော့ကျွန်တော်တို့ဒီဘုန်းတော်ကိုကျွန်တော်တို့ဒီ activation အတွက်ဘုန်းတော်ရဲ့အလုတ်လုတ်ခြင်းကျွန်တော်တို့ဘုံမှာတက်ရောက်ဖို့ဒီဘုန်းတော်လာမဲ့လမ်းကြောင်းဘလို့တကားဖွင့်မလဲ။เนาะဒီအရာလေးကိုကျွန်တော်ခုနှစ်ချက်ပြောပြီးတဲ့အခါမှာကျွန်တော်တို့အဆုံးသတ်ပါမယ်။ခုနှစ်ချက်ပြောပြတဲ့အခါမှာတစ်ချက်ကို10မိနစ်ခုနှစ်ချက်ကိုမိနစ်90မဟုတ်ပါဘူး။အဲ့တော့ကျွန်တော်အဲ့ထက်နည်းနည်းကြာနိုင်တယ်လို့ပြောချင်တာလည်းမဟုတ်ပါဘူး။ဘယ်လိုပဲဖြစ်ဖြစ်ဒီခုနှစ်ချက်ကိုအားလုံးအတူကြည့်ရအောင်။အဲ့တော့ဘုန်းတော်လို့ကျွန်တော်တုတ်ကျမ်းစာထဲမှာဘုရားရှင်ရဲ့ဘုန်းတော်ကိုပုံဆောင်တဲ့အရာတခုကဘာလဲဆိုတော့ဘုရားသခင်မိုးတိမ်ဖြစ်တယ်။မိုးတိမ်အားလုံးကတော့ဘုန်းတော်မဟုတ်ဒါပေမဲ့လည်းမိုးတိမ်ဟာဘုရားသခင်ရဲ့ဘုန်းတော်ရဲ့ prophetic ဖြစ်တယ်။ prophetic ပုံရိပ်ဖြစ်တယ် picture ဖြစ်တယ်။အဲ့တော့ဒီမိုးတိမ်ဟာဓမ္မဟောင်းကာလမှာဘယ်ကိုဆင်းလာလဲဆိုရင်ဣသရေလလူတွေကိုးကွယ်တဲ့တဲကိုဆင်းလာတယ်။တဲတော်လို့ခေါ်တယ်။တဲတော်ကဘုန်းတော်ကိုဘာလုပ်ပြီးလဲဆိုတော့ activate လုပ်တယ်။တဲတော်ကတဲတော်တဲတော်ကဘာကြောင့်ဘုန်းတော်ကိုဒီနေ့တဲတော်တွေကလှုပ်ဝှက်ချက်တွေကဘာတွေလဲတဲတော်ကဘုန်းတော်ထင်ရှားဖို့မိုးတိမ်ဆင်းလာဖို့အကြောင်းရင်းကဘာလဲမိုးတိမ်ကဘယ်အချိန်မှာတဲတော်မှာဆင်းလာတယ်လဲတဲတော်ရဲ့ pattern လေးကိုကျွန်တော်ဒီမှာခုနှစ်ချက်နဲ့သင်ရင်းနဲ့ဘုန်းတော်ကိုကျွန်တော်တို့ဘယ်လိုမျိုးတကားဖွင့်မလဲဘုန်းတော်ရဲ့အလုတ်လုတ်ချင်းတွေကိုကျွန်တော်တတ်တာမှာဝင်စားခံစားရဖို့အတွက်ဘုန်းတော်ရဲ့နေပေတဲ့ကိုကျွန်တော်တို့ရောက်သွားဖို့အတွက်ကျွန်တော်တို့ဘယ်လိုမျိုးတကားဖွင့်ပလိုက်မလဲဆိုတော့ဒီတော့ချက်ခုနှစ်ချက်ကိုတဲတော်ကနေကျွန်တော်ကြည့်စေချင်တယ်အဲ့တော့မျက်စိထဲမှာတဲတော်ကိုမြင်အောင်လိုက်เนาะမျက်စိထဲမှာဒီနေ့တော့ကျွန်တော်ပုံလေးတကွာတော့မရှိဘူးဟာတင်လဲကြာပါဆိုတော့တဲတော်မှာပထမဦးဆုံးသောနံပါတ်1အရာဒီတဲတော်တွေကိုရောက်ဖို့တဲတော်ခြံဝင်းကိုဝင်ဖို့အတွက်နံပါတ်1ဖြတ်တဲ့နေရာဒီ gate ဖြစ်တယ် gate စာလံတရားအငယ်၄မှာစာလံတရားအငယ်၄မှာကျေးဇူးတော်ကြီးလာပါသည်ဟုဝန်ခံလျက်တကားတော်ကို၎င်းနဲ့ဂုံတော်ကိုချီးမွမ်းလျက်တတိုင်းတော်တို့ကို၎င်းဝင်ကြလော့ကျေးဇူးတော်ကိုချီးမွမ်း၍နာမတော်ကိုကောင်းချီးပေးကြလော့အသင်းဘုရားမှာတကယ်ဘုန်းတော်နဲ့ရှောင်းလန်းကြတာအရေးကြီးတာလေကျေးဇူးတော်ကြီးလာပါ၏လို့ဝန်ခံတတ်တဲ့အသက်တာဖြစ်ရအဲ့ဒါအခြေခံပဲကျေးဇူးတော်ပဲဖျားကောင်းရတဲ့ဖျားရှင်ကောင်းရတဲ့အဲ့လိုကျေးဇူးတော်မဝင်ခံတတ်ရင်ဘလို့မှဖျားရဲ့ဘုန်းတော်ကိုသင်ခံစားမှာမဟုတ်အဲ့ဒီဘုန်းတော်ရဲ့အလုပ်လုပ်ခြင်းတကယ်ခံစားချက်လားခုန
คุณน่าหาดีรอยังอ่านหัวใจก้าวเนี่ยทำไมแค่ด่านี่ไรนี่สิยี่ตัวนี่เด็ดแต่ตาบ้าบุ้งหล่อลุลุลุไม่ยายี่ตัวนี่ดูดีใช่ไหมพี่อาบุ้งหล่อไม่ใช่ยี่ตัวนี่ดูดีน้ำมาก้าวนี่จะไปไหนไม่ใช่ยี่ตัวนี่ดูดีน้ำมาสาดไม่ใช่สาดยังจะไปไหนไม่ใช่ยี่ตัวนี่ดูดีน้ำมาก้าวนี่จะไปไหนไม่ใช่พี่อาเสียงบุ้งหล่อไม่ใช่พี่อาที่เห็นบุ้งหล่อฮะตู่จะเกี่ยวเว็บบุ๊กแต่บุ้งหล่อเย่manifestation တကယ်ရဖို့အတွက်နံပါတ်1က cake ကိုဖျက်အဲ့ဒီ cake ကကျေးဇူးတော်ချီးမွမ်းပြီးဖျက်ရတာ hallelujah ဒါကြောင့်လေအဘယ်အမှုကိုများစိုးရိမ်ခြင်းမရှိဘဲဆုတောင်းနေဆိုတော့ဘုန်းတော်တကားဖွင့်လိုက်တာဘုန်းတော်တကားဖွင့်ဖို့အတွက်အဘယ်အမှုကိုများစိုးရိမ်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကားဘေးအရာမှာလဲအရာရာမှာဘေးအရာမှာလဲအရာရာမှာအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကားสุตองปรารถนาปิฎกอาภิฮะบะโลสุตองออกมาเลยเจซุรอชีมวนมีสุตองออกมาญีตวาบีสุตองออกมาหมดปยัตตนาดิมาล้นเนกวาสุบีสุตองออกมาหมดเลยเจซุรอชีมวนสุตองออกมาโกรอดีอมุยาโกรอลุบเปบีဖြစ်လို့เจซุรอชีมวนเนอဲ့လိုชีมวนมีสุตองออกมาတဲ့အဲ့ဒါဖိလိပိဩဝါဒစာအခန်းကြီး၄အငယ်၆ပါဖိလိပိ၄၆ပါအဘယ်အမှုကုန်မြစိုးရင်ချင်းမရှိပဲစိုးရင်ချင်းကိုနေရာပေးလို့မြဘုံတော်နဲ့တကယ်လျှောက်လဲခြင်းစိုးရင်ချင်းကိုနှလုံးသားထဲမှာတစ်စက်မှနေရာပေးလို့မြအဘယ်မှုကုန်မြတ်စိုးရင်ခြင်းမရှိပဲတဲ့အရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွာတယ်ကျေးဇူးတော်ချီးမွမ်းပြီးသွားမယ်ဆုတောင်းပတနာပြုသောအဖြစ်သင်တို့တောင်းပန်လိုသောအရာများတို့ကိုဘုရားသခင်အားကြားလျှောက်ကြလော့ထိုတို့ပြုလေအဘယ်သူမြအမှန်မမီ၍မကြံစီနိုင်သောဘုရားသခင်ငြိမ်သက်ခြင်းသည်လေယေရှုခရစ်အားဖြင့်သင်တို့၏စိတ်နှလုံးကိုဆောင်ပါလိမ့်မယ်ဘုရားရဲ့ဘုန်းတော်နဲ့တွားခြင်းသင်ရဲ့နှလုံးသားအမြဲတမ်း peace ဖြစ်နေဖို့လိုတယ်ကျေးဇူးတော်ချီးမွမ်းတဲ့အတ္တဖြစ်ဖို့လိုတယ်အာမင်ဒါကြောင့်လေဖိလိပ္ပိဩဝါဒအဖတ်ဩဝါဒကအခန်းကြီး၅အငယ်၁၈၁၉မှာဘယ်လိုပြောလဲဆိုတော့စပည့်ရည်နဲ့ယင်မှုချင်းကိုရှောင်ယူဝိညာဉ်တော်နဲ့ပြည့်စုံရရှိကြတော့ဘယ်လိုလဲတဲ့ဘယ်လိုပြည့်ရမှာလဲစာလံတခြင်းမှာအစတော့ဓမ္မတခြင်းအမျိုးမျိုးတွေကိုပြောဆိုဖတ်ယူပြီးနုညွန့်သောစိတ်တော်နဲ့ဖျားတခင်ရှိတော်၌ကျူးအိပ်၍တည်ဆူကြတော့ဘာလို့ရမှာလဲစာလံတခြင်းနဲ့တည်ဆူနေရမှာစာလံတခြင်းနဲ့ကျူးအိပ်ပြီးတည်ဆူရဖျားရှင်ကောင်းမြတ်တယ်ဆိုတော့ပြောနေရတယ်ထာဝရဘုရားငါ့ရဲ့အရင်ငါ့ကိုကယ်တင်တဲ့အရှင်ဖြစ်ငါဒီပေးသူကြောက်လိုက်ရအန်တလီဟာလေလုယာထောက်ပြငါ့ရဲ့ခုလွန်ငါ့ရဲ့ရေးလိုက်ဖြစ်တယ်အမြင့်ဆုံးသောဖျားကြီးကွဲကာရဌာနတော်မှာနေတဲ့သူလားအနန္တတကုရှင်အရေးကိုသူဘာလို့ရမှာဒီအရာကိုကျွန်တော်တို့ကအများနဲ့တီဆိုကျူးအေးနေတဲ့အတ္တဖြစ်ရမယ်အဲ့ဒီမှာထပ်ပြီးပါသေးတယ်အေဖတ်အော်အေဖတ်အော်လာစာအခန်းကြီး9အငယ်19မှာရေးထားတယ်အေဖတ်9 19เนาะအဲ့ဒီကျမ်းပိုက်လေးကျွန်တော်ဖတ်ပြကြည့်အငယ်19မှာဆောက်20မှာ sorry ခတ်သိန်းသောအရာတို့၌ကျေးဇူးတော်ကြီးလာပါ၏ဟုခတ်သိန်းတော့အရာတို့၌ကျေးဇူးတော်ကကြီးလာပါလေတဲ့ခတ်သိန်းတော့အရာမှာငါတို့သခင်ယေရှုခရစ်နာမကိုထောက်ပြရခမဲတော်ဘုရားသခင်ရှိကာလအစဉ်မပြတ်ဝန်ခံကြတော့တဲ့ဟာဘုရားရှင်ကောင်းမြတ်ပါတယ်အလုပ်ပြန်ပြီးွားဒီကလည်းအစီအစဉ်ကလည်းစတိုင်းဝန်ခံနေတာပဲအဲ့လိုမျိုးမဟုတ်ကာလအစဉ်ဝန်ခံကြတော့တဲ့ကာလအစဉ်ကျွန်တော်တို့ရဲ့ service တိုင်းမိုးလင်းတိုင်းမှာဘုရားရှင်ကောင်းမြတ်ဘာနဲ့မိုးလင်းလာတာလဲမနေ့ကပြဿနာအစဉ်ပြေပြီလားမသိဘူးငါဖုန်းထဲမှာပါရေးထားလည်းမသိဘူးဆိုအရင်စကြည့်ဖို့မဟုတ်ဟိုတယောက်အကြောင်းပြန်ပြီလားမသိဘူးတယောက်ဘာပြောလဲမသိဘူးဆိုတာမျိုးမဟုတ်ပဲနဲ့ကာလအစဉ်ဝင်ခံမိုးလင်းလာတဲ့အချိန်မှာဖျားရှင်ကောင်းမြတ်ပါတယ်ဖျားရှင်ဒီနေ့မှာကြီးတော်အမှုသူပြုတ်မယ်သူငါ့အပေါ်မှာကောင်းမြတ်တဲ့အတွက်ဂျေစုတင်တယ်ဟာလေလုယာကိုတော့ဒီအမှုအရာကိုအောင်ခွင့်ပေးပြီဖြစ်လို့ဂျေစုတော်ချီးမွမ်းတယ်အာမင်ကျွန်တော်ကောင်းစားခွင့်ပေးပြီဖြစ်လို့ဂျေစုတော်ချီးမွမ်းတယ်ကျွန်တော်အပေါ်မှာကိုတော့ကောင်းမြတ်တဲ့ဖျားထောက်ပံ့တဲ့ဖျားကျွေးမွေးတဲ့ဖျားအာမင်ဟာလေလုယာဒါကြောင့်ငါကြီးဖျားသခင်ရဲ့ဘုံအာနုဘော်၌စံပယ်တော်မူသောစီးစိမ်ရှိသည့်အတိုင်းတင်လို့လို့ရှိသမျှကိုယေရှုခရစ်အားဖြင့်ပြည့်စုံစေပြီဟာလေလုယာ my god shall supply all my need ငါကြီးဖျားရှင်ငါအလိုရှိသမျှအားလုံးတော့ supply လုပ်တယ်ထောက်ပံ့ပေးတယ်အာမင်ဒါမျိုးကျွန်တော်တို့ကချီးမွမ်းတဲ့အတ္တဖြစ်ရမယ်ဟဲ့ covid ကဖြစ်တယ်ဆိုဟိုဆိုင်ရအခြေအနေကဘယ်လိုသိတတင်းကဘယ်လိုသိဒီနေ့ယောဂဘယ်နဲ့ကူးလဲမသိဘူးအိုးကိုတော်ရေးဘယ်နဲ့ထောင်လဲမသိဘူးကူးနေပြီကိုတော်အဲ့လောက်ပဲမဟုတ်ကျေးဇူးတော်ချီးမွမ်းတဲ့အတ္တနဲ့ဖျားရှင်ကောင်းမြတ်ခြင်းတွေလာပြီငါအတ္တမှာကောင်းမြတ်မယ်အိုးနိုင်ငံမာလာကဘာမာလာ financial crisis လာအေးငါအဲ့အထဲမှာမနစ်မွှဲရဘူးအာမင်အဲ့ဒီအထဲမှာအဲ့ဒီအရာအသင်းဆွဲထားလို့မရဘူးသင်ကအဲ့ဒါကိုပြန်ဖြေဆန်းနိုင်ပြန်မိစကြနိုင်တယ်လို့အားလုံးပြောပြခြင်းဒါကြောင့်ဂျေစုတော်ချီးမွမ်းခြင်းကနံပါတ်1 step ပဲနံပါတ်1 step ကိုကျွန်တော်အကြာကြီးပြောနေနံပါတ်9 step ကနောက်3ဘက်လောက်နေမှာကြာသွားလိမ့်မယ်ဒါကြောင့်ကျွန်တော်နည်းနည်းသွားတော့မယ်နံပါတ်1ကိုနံပါတ်1ကိုကျွန်တော်သွားမယ်နံပါတ်1ကတော့ဘာလဲဆိုတော့တကားကိုအသင်ဖြတ်ပြီးပြီ gate ကိုဖြတ်ပြီးပြီဆိုရင်အဲ့ဒီ gate ကညှိတွားတဲ့သူဆိုရင်ပြေးမဝင်အဲ့ဒီ gate ကပြုံးပြုံးရွှင်ရွှင်နဲ့ဝမ်းမြောက်ပြီးတော့လာတဲ့သူဆိုရင်တကားဖွင့်ပြီအာမင် hallelujah ကိက security တွေရှိပါကျွန်တော်ကဆို security ထားမှာမပြုံးတဲ့သူမဝင်ရအဲဒီပါဒီမှာကြတော့ပြုံးလာ
ပြုံးအားလုံးပြုံးမယ်โอเคเนาะအဲကျွန်တော်ဒီမှာပါလဲဆိုရင်ဖျားရှင်ကဝမ်းမြောက်တဲ့အတ္တတာကျေးဇူးတော်ချီးမွမ်းတဲ့အတ္တတာအဲ့ဒါပထမ step ပြီးဒုတိယ step ဒီ gate ထဲရောက်ပြီဆိုရင်တဲတော်တွေရောက်တဲ့အခါမှာအရင်ဆုံးတွေ့ရတဲ့ဟာရစ်ပလင်ဖြစ်တယ်ကြေးဝါနဲ့လှုပ်ထားတဲ့ရစ်ပလင်အဲ့ဒီရစ်ပလင်ဟာရစ်ကောင်ကိုပူဇော်ရတဲ့အနေအားအသွေးသွန်းရတဲ့နေရာဒီနေရာဒီယေရှုခရစ်တော်ကိုပုံဆောင်ပါတယ်ခရစ်တော်ဟာလဝါးကားတိုင်းဆိုတဲ့ရစ်ပလင်ပေါ်မှာအသေးခံသွားတဲ့တိုးငယ်ကဲ့သို့အသေးခံပြီးအသွေးသွန်းသွားပြီးပူဇော်သွားတဲ့သူ့အတ္တတာကျွန်တော်တို့ရဲ့အတ္တတာမှာကျေးဇူးတော်ချီးမွမ်းတဲ့အတ္တတာ second step ကတော့ the blood of jesus ခရစ်တော်ရဲ့အသွေးတော် ਨੇ သက်ဆိုင်သောပဋိညင်ထဲမှာကျွန်တော်တို့ရှိရမယ်။ကြောင့်ယုံကြည်သူတယောက်မဟုတ်ရင်အော်ဖျားရှင်ကောင်းမြတ်ပါတယ်ဒါပေမဲ့သင်ယုံကြည်သူတယောက်မဖြစ်ဘူး။ဖျားရှင်ကောင်းမြတ်ပါတယ်ခရစ်တော်နောက်မလိုက်ဘူးသင်ဟာဟိုဟာလဲချိန်တာဒီဟာလဲချိန်တာရှိသမျှဟာအလုံးဆွဲထားမရပါဘူး။ခရစ်တော်တပါးရဲ့ရပဲသင်ရင်ကယ်တင်ရှင်ဖြစ်တယ်။ကြောင့် number 1 step ဒီသင်ဟာအသွေးပဋိညင်နဲ့ဆိုင်ရမယ်။ကြောင့်အသွေးဟာမိုးကောင်းမြတ်ကိုတကားပွင့်စေအသွေးဟာအဲ့အသွေးတော်အားဖြင့်ပဲသင်ဟာယေရှုကပြောပြီးတာငါ့ကိုအမိမပြုတ်နဲ့ငါခမဲတော်ထံသို့ဘယ်သူမှမရောက်ရဘူးလေကြည့်အဲ့ဒီရစ်ပလင်ကိုအမိမပြုတ်ရင်ဟိုအတန်ရှင်းဆုံးဌာနတွေကိုဝင်လို့ရမှာမဟုတ်ဘူးဖျားရဲ့မျက်မှောက်တော်တွေကိုသင်သွားခွင့်ရမှာမဟုတ်ဘူးအသွေးတော်ကတိတ်အရေးကြီးတယ်ကြာသင်ဟာအမြဲတမ်းကြည်ညာငါခရစ်တော်အသွေးနဲ့ဆိုင်နေတူကိုကိုကိုခရစ်တော်အသွေးနဲ့ဆိုင်နေဆိုရင်ဘေးဥပါဒ်တွေကိုသင်ကြောက်မှာမဟုတ်ဘူးဆိုတော့ငါခရစ်တော်အသွေးနဲ့ဆိုင်တယ်အဲ့ဖျက်စီးတတ်တော်ဘေးဥပါဒ်ကငါအိမ်ကိုမချင်းကက်ရအောင်အဲ့ဂုတုပြီမှာဖြစ်စည်းတဲ့ကောင်းကင်တမန်ရောက်လာတော့အသွေးကိုမြင်တဲ့အခါကြော်သွားလိမ့်မယ်။အဲ့ဒါပါလဲဆိုတော့အသွေးပရင်ရှင်ကိုနားလဲခြင်း။အာမင်။တတိယ step ကတော့ပါလဲဆိုတော့ယစ်ပထမအထဲထဲမှာရှိတဲ့အရာကြေးဝါယစ်ပလင်နောက်တစ်ခုကရေအင်တုံ။ရေအင်တုံ။ကြောင့်ဘုံတော်တွေကိုတကယ်သွားခြင်းနဲ့သူကရေအင်တုံဆိုတာ holiness တန့်ရှင်းခြင်း sanctification တန့်ရှင်းစင်ကြယ်ခြင်းကျွန်တော်တို့တတာဟာတကယ် glory manifestation နဲ့သွားခြင်းနဲ့ဘုံတော်နဲ့တကယ်ရှောက်လန်းခြင်းခြင်းအဲ့တော့တကားဖွင့်စီမှာတန့်ရှင်းခြင်းနဲ့ရှောက်လန်းတဲ့အတ္တတာမှာပဲဖွင့်ပြီးပါကျွန်တော်တို့ကျမ်းစာတစ်ခုကိုကြည့်ရအောင်အဲ့ဒါဗမာလေးဆိုတော့ယောရှုမတ်စာအခန်းကြီး3အငယ်5မှာယောရှုမတ်စာအခန်းကြီး3အငယ်5မှာတန့်ရှင်းခြင်းအားလုံးပဲပြောကြည့်အောင်တန့်ရှင်းခြင်းဆရာကြီးကျွန်တော်မတန့်ရှင်းလို့တန့်ရှင်းခြင်းတော့မပြောတော့ဆရာကြီးအဲ့လိုမဟုတ်ဘဲနဲ့ပြောဝင်ခံပါအာမင်တန့်ရှင်းခြင်းတန့်ရှင်းခြင်းအခန်းကြီး3ယောရှုမတ်စာ3အငယ်5မှာယောရှုကလည်းသင်တို့ဒီကိုကိုကိုတန်ရှင်းစေကြလော့အကြောင်းမူကမနှက်ဖြန်နေ၌သာရဖျားသည်အံ့ဖွယ်သောအမှုတို့ကိုသင်တို့တွင်ပြုတော်မူမည်ဟုလူများတို့အားမှားထားလေ။အဘဖြစ်လေဖျားသခင်ရဲ့ signs and wonder miracle signs and wonder မထင်ရှားခင်ဖျားသခင်ကဘာပြောလဲသင်တို့တန်ရှင်းခြင်းနဲ့ပြင်ဆင်ရအောင်။တန်ရှင်းတဲ့သူတွေရဲ့အတ္တမှာပဲဖျားရှင်ဘုန်းတော်ကအလုပ်လုပ်တယ်။နောက်တနေရာမှာထွက်မြောက်လာအခန်းကြီး19အငယ်30မှာထွက်မြောက်လာ19အငယ်30ထာဝရဖျားကလည်းလူတို့ရှိရသူသွားယူယနေ့နေ့မနှက်ပြန်နေတဲ့သူတို့ကိုတန်ရှင်းစီလို့တန်ရှင်းစီလို့ဟာလေလုယာသူတို့အဝတ်ကိုလျှော်စီ၍သုံးရက်မြောက်တော်နေ့တိုင်းအသင့်ရှိနေစီလို့ဖျားအသင့်ရှိနေစီခြင်းလဲဘာဖြစ်လို့လဲအကြောင်းမူကား၃ရက်မြောက်တော်နေ့နဲ့ခြောက်ရဖျားသည်လူအပေါင်းတို့အရှိတိနာတောင်ပေါ်သို့ဆင်းသက်တော်မူ၏ဖျားဆင်းလာမယ်။ခါကျကျွန်တော်တို့ revival revival ဖြည့်ဖျားရှင်လှုပ်လှုပ်ပါလှုပ်လှုပ်ပါပြီးတစ်ခါကိုမခံစား။ကောင်းကင်တပံကောင်းကင်တပံဒါပေမဲ့ဖျားရှင်ကဘယ်လိုလူတွေရဲ့အတ္တမှာပဲကြွလာလဲဆိုတန်ရှင်းခြင်းနဲ့ပြင်ဆင်တဲ့လူတွေရဲ့အတ္တမှာပဲသူကြွတယ်။ဒါတန်ရှင်းခြင်းနဲ့ပြင်ဆင်ရမယ်။အတ္တမှာဒီနေ့ကဆက်ပြီးတော့ကျွန်တော်တို့ပုံစံပြောင်းတော့စိတ်နှလုံးဟိုအသစ်ပြင်ဆင်ပုံတံပြောင်းနေခြင်းတို့ရောက်ကြတော့ကျွန်တော်တို့ယောမအော်ရစာခန်းကြီး7အငယ်2မှာပုံတံပြောင်းရတော့မယ်ကျွန်တော်စိတ်ကလေးကိုလည်းပြင်မယ်အတွေးတွေကိုပြင်ရမယ်အတွေးတွေတန့်ရှင်းရမယ်နှလုံးသားတန့်ရှင်းရမယ်လုပ်နေတဲ့ action တွေအကုန်တန့်ရှင်းခြင်းဖြစ်ရမယ် hallelujah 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 ကျွန်တော်နေ့တိုင်းဒီလိုတွေးမှာတော့ဒီလိုတွေးတဲ့သူတွေကတော့ကျွန်တော်ထင်တယ်တခြားအားလုံးလုပ်ချင်ရမှာမဟုတ်ဘူးအာမင်အာမင်ဖျားရှင်ဒါမျိုး5ရောင်းလောက်နဲ့ဒါမျိုး5ရောင်းလောက်နဲ့တွေးလို့ရှင်ဘာမှမလုပ်ရတော့တရားဟောချက်ပဲနားထောင်ပြီးတော့တန်ရှင်းအရင်တန်ရှင်းပါအရင်တန်ရှင်းတော့ဒီကောင်းကြီးချီဆောင်ခြင်းအေးနောက်လိုပဲဘုရားသခင်ကကြာကြာတော့မထားတော့ဘာလို့လဲဆိုတော့အေးနောက်ကဘုရားသခင်နဲ့အနှစ်300ဘလုံးသွားလာတယ်တဲ့ထို့နောက်သူမရှိတယ်ဘုရားသခင်တင်းသွားပြီတဲ့နော်အချို့ချီဆောင်ခြင်းစောစောစီစီအေးနောက်လိုအရင်ပါရုံပဲပြောလို့မရအဲ့တော့ကျွန်တော်ပြောပြလဲဆိုလို့ရှိရင်တန်ရှင်းခြင်းနော်ဒါကြောင့်ကျွန်တော်ဒီချိန်မှာဘုရားရဲ့နှုတ်ကပတ်တော်ထဲမှာနေခြင်းဘုရားနှုတ်ကပတ်တော်ဆင်ခြင်းခြင်းနှုတ်ကပတ်တော်ဟာလေလေကျောင်းတက်တာတတ်တာထဲမှာနှုတ်ကပတ်တော်လို့ပြောတဲ့ခါမှာလဲတန်ရှင်းခြင်းအရင်အရေးကြီးတယ်နှုတ်ကပတ်တော်ဘုရားရှင်ကသူ့ရဲ့နှုတ်ကပတ်တော်ထဲမှာတဆေးတွေမရောစေချင်ဩဝါဒတွေမှားတဲ့ဩဝါဒတွေမရောစေချင်
ကျွန်တော်ပြန်ပါလေသင်နားထောင်တဲ့အရာလေအရန်တန်ရှင်းဖို့လိုတယ်ကျွန်တော်ကတော့ကျွန်တော်ယုံကြည်ခြင်းနဲ့မကိုက်စေတဲ့အရာကျွန်တော်ယုံကြည်ခြင်းကိုပြိုကျစေမယ့်တရားဟောစရာတွေတရားဟောချက်ကျွန်တော်နားမထောင်တော့ကိုယ်တိုင်ကဒီအရာကိုမယုံဘူးဒီအရာကိုလက်မခံဘူးဆိုတော့ကျွန်တော်အဲ့ဒါတွေကျွန်တော်မနားထောင်တော့ဘာဖြစ်တော့ဒါနဲ့ပတ်သက်တဲ့ယုံကြည်ခြင်းကျွန်တော်တကယ်သွားနေတဲ့ lifestyle ကိုတိဆောက်ပေးမှာမဟုတ်တဲ့အတွက်ကျွန်တော်ကနှုတ်ကပတ်တော်ဆိုတိုင်းတရားဟောခြင်းဆိုတိုင်းကျွန်တော်နားမထောင်ကျွန်တော်ဘာလို့ဆိုကျွန်တော်ရဲ့နှုတ်ကပတ်တော်လေကျွန်တော်ကအမြဲတမ်းယူပြီးစားပြပြစားတယ်အာမင်ကျွန်တော်နေ့ရက်တိုင်းမှာတော့အခုခေါ်တဲ့အချိန်မှာတော့ကျွန်တော်ဖျားရှင်တဲ့အချိန်ယူတယ်သူ့ရဲ့အတန်ဖို့နားထောင်တယ်သူ့ရှိရာနှုတ်ကပတ်တော်ပို့ပြီးတော့ခံယူပြီးစားတော့တယ်အာမင်ဖျားရှင်ရဲ့နှုတ်ကပတ်တော်ကအရေးကြီးကြီးဒါကြောင့်ဒုတိယအဆင့်ဒီကျွန်တော်တို့အရေးကြီးအတတိယအဆင့်ဒီကျွန်တော်တန်ရှင်းခြင်းပါเนาะတန်ရှင်းခြင်းအေဖတ်ခန်းကြီး၄အငယ်26ပါအေဖတ်၄26အမျက်ထွက်ရရင်အပြစ်မရှိစေနဲ့အမျက်မပြေဘဲနေမဝင်စေနဲ့မာနကိုအခွင့်မပေးကြနဲ့ဒေါသနဲ့အသက်ရှင်နေတဲ့သူရဲ့အတ္တတာပါတဲ့မာနကနေရာရတယ်။ကောင်းကင်တမန်တော့ကောင်းကင်တမန်ပဲဖျားစီရထွက်သွားတယ်ကောင်းကင်တမန်။မာနကနေရာရတယ်ဒေါသနဲ့အသက်ရှင်နေတဲ့သူ။အခိုးတဲ့တော်သူဒီနောက်တစ်ပတ်မခိုးပဲစင်းရဲတော်သူအာပေးကန်းဝင်ငါရန်ရှိစီခြင်းကမိမိလက်နဲ့ကောင်းသောအလုပ်ကိုလှုပ်ဆောင်အားထုတ်စေ။ညင်ညူးသောစကားတစ်ခုမှပြတင်းတို့နှုတ်ထဲမှာမထွက်စေနဲ့။တင်းတို့ရဲ့နှုတ်ကနေပြီးတော့ညင်ညူးတဲ့စကားတစ်ခုမှမထွက်စေနဲ့။ကြားနာတော်သူရဲ့အကျိုးကိုပြုစုစေခြင်းကတိဆောက်စရာကောင်းသောစကားကိုသာသုံးဆောင်ကြတော့ရွေးနှုတ်ခြင်းနေ့ရက်တိုင်အောင်တစိမ့်ခတ်တော်မူသောဖရာသခင်တန်ရှင်သောဝိညာဉ်တော်ကိုစိတ်မနာစေကြနဲ့စကားတော်ဆင်ခြင်ရတယ်တင့်တရာမှာဘုံတော်နဲ့တကယ်လျှောက်လန်းခြင်းနဲ့စကားတော်မှာဆင်ခြင်ရသုံးလိုက်တဲ့စလုံးလေးတွေအလကားပြောင်းဖြစ်တာမဟုတ်ဘူးဟဲ့ဒီလူကခုမှနူးညံ့သွားတာပဲကွာဆိုမျိုးမဟုတ်ဘုံတော်အော်နဲ့လှုပ်တာတန်ရှင်သောဝိညာဉ်တော်ရဲ့မျက်မှောက်ကိုအော်နဲ့လှုပ်တာဟာလေလုယာကျွန်တော်ဘာလို့ယဉ်ကျေးစွာစကားပြောမလဲတန်ရှင်းသောဝိညာဉ်တော်ရဲ့မျက်မှောက်ကိုအော်နံလို့ပါပဲအဲပြီးတဲ့ခါမှာအဲ့လိုစိတ်ဆိုးခြင်းနဲ့အမျက်ထွက်ခြင်းနဲ့အော်ဟင်းငေါ့ငော်ခြင်းနဲ့အဲ့လိုပြောလို့အခုလိုအော်တာပါတာမဟုတ်ကျွန်တော်တရားဟောရင်လည်းတစ်ချက်တစ်ချက်အော်အော်တာเนาะအားလုံးမကြားပါဆိုလို့ဟဲ့အော်လဲအော်လဲအော်ဟင်းလဲဟင်းတယ်เนาะဘယ်လိုလဲဖြစ်ဖြစ်အော်ဟင်းငေါ့ငော်ခြင်းနဲ့သူအတရေကိုပြအောင်ပြောဆိုခြင်းဒါကြောင့်ဘသူနာမည်မှာဘသူအကြောင်းမှာဘသူဘုံမှာမပြောရအောင်ဘသူအတရေကိုမှဖြတ်ပြီးမပြောရအောင်လူတယောက်ကအထင်ကြီးနေတင်ရအဲ့လို jealous ဖြစ်ပြီးသွားပြီးအဲ့လူရဲ့အတရေကိုပြအောင်နောက်တယောက်ကိုသွားပြီးတော့ပြောတာမျိုးမဖြစ်အောင်သူအတရေကိုပြအောင်သွားပြောလိုက်ရင်ဖျားရဲ့ဘုံတော်အသက်ထန်ထွက်သွားလိမ့်မယ်ဘုံတော်ရှိစေခြင်းတန်ရှင်းခြင်းလို့ပြောတဲ့ခါမှာစိတ်ပဲတန်ရှင်းတာမဟုတ်ဘူးကျွန်တော်တို့ရဲ့ action တွေကျွန်တော်တို့ရဲ့နှုတ်ကပြောတာတွေအရင်တန်ရှင်းဖို့လိုတယ်လူရဲ့အတရေကိုပြအောင်ပြောဆိုခြင်းတွေ၎င်းကတိန်းတော့မနာလိုခြင်းကြုံလူတွေကို jealous ဖြစ်နေရအထက်ကနှလုံးသားတွေပါအဲ့ဒါကိုတင်းတို့အထက်ကနေပယ်ရှားကြတော့တယ်ဘာပြုစုရမလဲအချင်းချင်းကျေးဇူးပြုခြင်းကိုပြုစုရမယ်အချင်းချင်းကျေးဇူးပြုခြင်းပြီးတော့ကမှာတနာဆုံးမဲ့ခြင်းဘုရားသခင်ဒီခရစ်တော်ကြောင့်တင်းတို့ရဲ့အဖြစ်ကိုလွတ်တကယ်တွတ်တော်မူတကယ်ဆိုအချင်းချင်းအဖြစ်လွတ်ခြင်းရှိကြတော့အဲ့တော့လူတယောက်ကိုချီတောင်းတယ်မာနဲ့ရောက်လူတယောက်ကိုခွင့်လွတ်တယ်ဘုရားဘုန်းတော်ရှိတာအာမင်ဘုန်းတော်ကိုတင်းဘွားမှာမြန်များရှိစေခြင်းဘုန်းတော်ရဲ့ဝိမြများများစီခြင်းရင်ကျွန်တော်တို့မြများလူတွေကိုခွင့်လွတ်ပြီးလူတွေကိုကောင်းတဲ့စကားလူတွေကိုအပြစ်ခွင့်လွတ်တဲ့စကားလူတွေကိုကျေးဇူးပြုတတ်တဲ့စကားတန်ရှင်းတဲ့စကားနှုတ်ကနေလူတွေကိုအထင်သေးပြည့်ရပြုရစကားတွေမသုံးသုံးဖို့အတွက်အရင်အရေးကြီးတယ်။အာမင်။ဟာလေလုယာ။ဒါအရင်စိတ်အရေးကြီးတယ်။ပြီးတဲ့ခါမှာရှာဇမီရှာအဘယ်ဒီနီကိုကဘာကြောင့်မီးအိုင်နဲ့ချတာမလောင်ွားတာလဲ။တော်တန်ရှင်းလို့နန်းတော်မှာကျွေးတဲ့မတန့်ရှင်းတဲ့အစားအစာတို့တခုမှတို့မထီဘူးရှာဒရမေရှာအဘယ်နေကောကျွန်တော်တို့တန့်ရှင်းတယ်ရုပ်တုကိုကိုးကွယ်ပါလို့ပြောတော့လေတို့မကိုးကွယ်ဘူးတို့တန့်ရှင်းတယ်တို့ရဲ့တန့်ရှင်းဖြောင်းမှတ်ခြင်းကိုတော့တို့လုံးဝအထီးမခံဘူး။ဒါတင်းတက်တာထဲမှာတန့်ရှင်းခြင်းနဲ့ကျင့်လေခြင်းဟာဖျားပုံးတော့ manifest ဖြစ်စေထင်ရှားလာစေတယ်။ကြောင့်မီးအိုင်နေမှာတော့ဒါထင်ရှားလာ။ hallelujah အာမင်နံပါတ်၄နံပါတ်၄ရတော့ဗာလဲဆိုလို့ရှိရင်တန်ရှင်းသောဝိညာဉ်တော်ရဲ့စီဖြစ်ပါလေဘိတ်သိမ့်ခြင်းဘိတ်သိမ့်ခြင်းနဲ့ပြေဝါမယ်ဝိညာဉ်တော်နဲ့များများမိတ္တာဖွဲ့ပါမယ်ဒါနောက်တစ်ဆင့်ကတော့ဘိတ်သိမ့်ခြင်းအဆင့်အဖေရဲ့ fellowship with holy spirit ဝိညာဉ်တော်ရဲ့ဝိညာဉ်တော်နဲ့ကျွန်တော်ဘာလုပ်ရမလဲများများအချိန်ယူများများမိတ္တာဖွဲ့ဘိတ်သိမ့်ခြင်းနဲ့ပဲလေမှာရှောက်လန်းယေရှုခရစ်တော်ကိုဝိညာဉ်တော်ကတောရက်ကိုခေါ်သွားတယ်ယေရှုလိုက်သွားတယ်။သွားခြင်းနဲ့နေရာမသွားဘူး။တကယ်လို့တင့်တက်တာမှာ anointing grow ဖြစ်စေခြင်းလေဆိုဝိညာဉ်တော်ခေါ်တဲ့နောက်ကိုလိုက်။အဲ့ဝိညာဉ်တော်နဲ့အတူရှောက်လန်းခြင်းဟာတင့်ဘဝမှာဖ
ဖျားဘုံတော်ထင်ရှားဖို့အတွက်နောက်တစ်ဆင့်ဖြစ်လာတယ်ပိုနီးလာတယ်ဘာဖြစ်လို့လဲဘာကြောင့်လဲဆိုရင်ဂိတ်တကားဝါရှိတယ်ရစ်ပလင်ရှိတယ်ရေအင်တုံရှိတယ်သုံးဆင့်ပြီးသွားပြီအဲ့ဒါနဲ့တဲတော့ကိုရောက်လာပြီတဲတော့အထဲကိုရောက်လာတာ ਨੇ ဘာစားတွေ့ရလဲဆိုတော့အိမ်မှာရွှေမီးကုံစားတွေ့ရလိမ့်မယ်ရွှေမီးကုံရွှေမီးကုံဆိုတာစီအမြဲဖြစ်ရအဲ့တန်ရှင်တော်ဝိညာဉ်တော်နဲ့ဝိညာဉ်တော်ရဲ့ဘိသိက်ကိုပုံဆောင်တယ်။ဝိညာဉ်အမြဲတမ်းသူက fire ဖြစ်နေရမယ်။တင့်တတာအမြဲတမ်းမီးရလဲနေရမယ်။ဝိညာဉ်တော်နဲ့အမြဲပြည့်ဝနေတဲ့တတာဖြစ်ရမယ်။အမြဲတမ်း on the fire ဖြစ်နေရမယ်။ဝိညာဉ်တော်ရဲ့စီအမြဲဖြစ်ရမယ်တတာမှာ။အာမင်။ဒါကြောင့်အမြဲတမ်း fire ဖြစ်နေရမယ်တတာ။ဘာလို့မဖြစ်သွား။မရက်သွား။တင်းတက်ကြွချင်တယ်။အဲ့ဒီအဆင့်ပြီးတာနဲ့နောက်တစ်ခုကတော့တဲတော်တွေမှာနောက်ရှိတဲ့အရာတော့ရှိတော်မုတ်တင်လာတဲ့ဇပွဲတဲ့ရှိတော်မုတ်တင်တဲ့ဇပွဲမှာရှိတော်မုတ်ဘယ်လောက်ရှိလဲဆိုမုတ်12လုံးရှိတယ်။နံပါတ်12ဒီဓမ္မသစ်မှာပါတဲ့ဩဝါဒ12ခု12 doctrine of new testament ဓမ္မသစ်မှာပါတဲ့ doctrine 12ခုဖြစ်ပါတယ်เนาะအဲ့မှာယေဘက်တိဇံတို့ဝိညာဉ်ဘက်တိဇံတို့เนาะဒီအရာတွေအားလုံးပါတယ်ဒါတွေဟာ12 doctrine အရိပ္ပယပါလဲဆိုတော့နှုတ်ကပတ်တော်ကိုပုံဆောင်တယ်ရှိတော်မုတ်တင်လာတဲ့ဇပွဲဒီနှုတ်ကပတ်တော်ကိုပုံဆောင်တယ်တိတရာတွေမှာနှုတ်ကပတ်တော်ဖြစ်ရနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာလူတွေကိုစီရင်ဝေဖန်ဖို့ထက်ယေရှုကိုများများတွေ့ရမယ်။ဘာလို့ဆိုယေရှုကနှုတ်ကပတ်တော်ဖြစ်တယ်။အားကြောင့်ကျွန်တော်တို့တရမှာနှုတ်ကပတ်တော်နဲ့များများအချိန်ယူရမယ်။ဝိညာဉ်တော်ရဲ့စီကိုဖြစ်ရမယ်။နှုတ်ကပတ်တော်နဲ့ကျွန်တော်တို့များများအချိန်ယူရမယ်။အခုလိုပါဝင်ခြင်းကနှုတ်ကပတ်တော်နဲ့များများအချိန်ယူနေခြင်းပဲ။ဒီလိုနှုတ်ကပတ်တော်နဲ့များများအချိန်ယူပြီးတဲ့အခါနံပါတ်6အဆင့်ကတော့နံပါတ်6အဆင့်ကတော့အဲ့မှာပါရှိတယ်ဆိုတော့နန့်တာပေါင်းမီးရှို့ရာရစ်ပလင်ရှိတယ်။နန့်တာပေါင်းဟုတ်ရှိမှာတော့ဒါတရိတ်ဆန်ကိုရစ်ပူစောတာပေါ့ဒီမှာတော့နန့်တာတွေเนาะအရန်မှွေးတဲ့နန့်တာအင်းဆန်တွေကိုကျွန်တော်တို့ဟာဘုရားသခင်ရဲ့အရှိမှာပူစောမှာအဲ့အတန်တန်ရှင်းရဌာနထဲမှာပဲเนาะဟိုတဲတော်ထဲမှာတန်ရှင်းရဌာနထဲမှာ၃နေရာရှိတယ်တစ်ခုကရွှေမီးကုန်တစ်ခုကရှေ့တော်မုတ်စပွဲနောက်တစ်ခုကတော့နန့်တာပေါင်းမီးရှို့ရာရစ်ပလင်အဲ့ဒီရစ်ပလင်ကတော့ဘာလို့ပုံဆောင်လဲဆိုတော့စာလံ141အငယ်နှစ်မှာစာလံ141အငယ်နှစ်အကျွန်ုပ်ဤပထနာသည်မိရှို့သောနတ်တာပေါင်းကဲ့သို့၎င်းကျွန်တော်ပထနာရတယ်မိရှို့သောနတ်တာပေါင်းကဲ့သို့၎င်းလက်ကိုခြီခြင်းသည်ညာဥယံပူဇော်တက်ကာကဲ့သို့၎င်းရှေ့တော်၌ပြင်ဆင်လျက်ရှိပါစေတော့ဒါဆိုရင်ကျွန်တော်တို့ရဲ့ဆူတောင်းခြင်းကတဲ့နတ်တာပေါင်းမိရှို့ရာနတ်တာကဲ့သို့၎င်းနဲ့နော်မိရှို့သောနတ်တာပေါင်းကဲ့သို့ကောကျွန်တော်တို့ရဲ့လက်ကိုခြီးခြင်းနဲ့ကျွန်တော်တို့ရဲ့လက်ကိုမြှောက်ပင်းနဲ့ဆူတောင်းပြီးအိုရမခရှိခရဘာဟာစန္တာရဘာယလာမကရှိရန်ဒလာဘာယဖျားရှင်ကျွန်တော်တို့ဆူတောင်းတယ်ကိုတော်ကျွန်တော်ကိုတော်ထက်ဆူတောင်းပါလေကျွန်တော်တို့ရဲ့ prayer ဟာဖျားသခင်ရဲ့အရှိမဘာလဲနတ်တာပေါင်းကဲ့သို့ညာဦးရဲ့ပူဇော်တက်ကာကဲ့သို့ဖျားသခင်ရဲ့အရှိမပြင်ဆင်လျက်တက်သွားမယ်သင်တို့ရဲ့ဆူတောင်းခြင်းဒါဆိုရင်နတ်တာပေါင်းမိရှို့ရာဘာကိုပုံဆောင်လဲဆူတောင်းခြင်းအသက်တာကိုပုံဆောင်တယ်ဆူတောင်းတဲ့ live ဗျာဒိတ်ခန်းကြီးရှစ်အငယ်လေးထဲမှာရေးထားတယ်ဗျာဒိတ်ရှစ်အငယ်လေးမှာဗျာဒိတ်ခန်းကြီးရှစ်အငယ်လေးမှာမိရှို့တော်နတ်တာပေါင်းကြီးအခွင့်ဝေးတည်တန်ရှင်းသူတို့ကြီးပတနာများနဲ့အတူကောင်းကင်တမန်ကြီးလက်ထဲကဘုရားသခင်ရှိတော်သူတက်လေဘာကြီးလဲမီးရှို့တော့နန့်တာကအခိုးအငွေ့ကြီးတဲ့အဲ့ဒီမီးရှို့တဲ့နန့်တာရဲ့အခိုးအငွေ့ကဘေးကိုတက်သွားလဲဆိုတော့ဘာကဲ့သို့လဲတန်ရှင်းသူတို့ကြီးပထနာများနဲ့အတူတဲ့ဘာနဲ့အတူလဲယုံကြည်သူတွေရဲ့ဆူတောင်းချက်နဲ့အတူကောင်းငင်တမန်ကြီးလက်ထဲကဘုရားသခင်ရှိတော်သူတက်လေအဲ့တော့ကျွန်တော်တို့ရဲ့ဆူတောင်းချက်ဟာနန့်တာပေါင်းမီးရှို့တဲ့အမွေးနန့်တာကဲ့သို့ပဲအခိုးအငွေ့ကဲ့သို့ပဲဘုရားသခင်ရှိရောက်တာကောင်းငင်တမန်ကြီးကယူသွားပြီးတော့ကျွန်တော်ဆူတောင်းချက်တယ်ဒါကြောင့်ယာကုပ်မြင်တဲ့အိမ်မက်ဘေတလာမှာကဘာဦးကျန်28မှာရာကုတ်ကြောက်တုံးခေါင်းအုံတော့အိမ်မက်မက်တယ်လေ။ကောင်းကင်တမန်ကြီးရာတဲ့။တက်လျက်စင်းလျက်လုံနေတယ်တဲ့နော်။တက်လျက်စင်းလျက်။ကောင်းကင်တမန်ကြီးကျွန်တော်တို့ရဲ့သတင်းစကားတွေကိုစူတောင်းချက်တွေကိုတည်ဝါပြီးတယ်။ပြီးတော့ကောင်းကင်တမန်ကြီးကပြန်ဆင်းလာပြီးတယ်။ကောင်းကင်တမန်ကြီးကသတင်းစကားတွေပြန်ယူဝါပြီးတယ်။ပြန်ဆင်းလာပြီးတယ်။ကျွန်တော်တို့ရဲ့စူတောင်းချက်တွေကဓာတ်ရိုက်ဒိန်းဘုရားသခင်ကြားအဲ့လိုမျိုးမဟုတ်တော့ကောင်းကင်တမန်ကြီးကကြားထဲမှာလှုပ်ဆောင်သွားတယ်။ဒီမှာဘာလို့ဆိုတော့ဒီယာတွေကိုကောင်းကင်တမန်ရှင်တွေထွက်သွားတယ်ဆိုကောင်းကင်တမန်ကြီးဒီသတင်းစကားတွေတည်ဝါပြီးတယ်။ဖျားတဲ့ကျင်းသူရဲ့ speed ကတိတ်မြန်တယ်ကောင်းကင်တမန်ကြီးကိုမနေဘူးမနေဘူးကောင်းကင်တမန်ကြီးမြန်ပြီးသားမြန်ပြီးသားကျွန်တော်တို့ရဲ့ suit down ခြင်းအသက်တာ
ဖျားဘုံတော်နဲ့တကယ်ရှောင်းလန်းခြင်းယင်ဆူတောင်းခြင်းအတ္တဒါရန်ကြီးကြီးတယ်ဆူတောင်းခြင်းအတ္တဒါအာမင်အဲ့တော့ဒါဗနဆင်းမြောက်လေဆိုတော့6ဆင်းမြောက်ဒံယီလဆူတောင်းတယ်တနေ့3ချိန်ဆူတောင်းတယ်ချင်းသေးအတွင်းနဲ့တည်းမပြောရဲဆူတောင်းတယ်ဆူတောင်းတဲ့သူရဲ့အတ္တဒါကိုချင်းသေးကြိုက်လို့မရဘူးဘာလို့ဘုံတော်ရှိလို့ဖျားဘုံတော်နဲ့ပဲမှာချင်းသေးမကြိုက်ဘာဆူတောင်းလို့ကျွန်တော်ကဆူမတောင်းမဲနဲ့ချင်းသေးရှိသွားတာဟိုကဆွဲတဲ့နော်ဒင်နာဖြစ်သွားမှာအကျောင်းပါလဲဆိုရင်ဘုံတော်နဲ့တွားရင်တော့ချင်းသေးအစာရှောင်လိုက်ရတာပေါ့အင်းကြီးเนาะဒါကြောင့်ကိုကအစာရှောင်စုတောင်းတော့ချင်းသေးပါအစာရှောင်လိုက်ရတယ်သူပါအစာရှောင်တတ်သွားဘာဖြစ်တော့မကြိုက်တော့ဘူးတဲ့เนาะဒါကြောင့်ဒန်ရီလာတက်တော့ချင်းသေးမစားဘူးမောရှိရပောင်း40အစုအစာရှောင်နေစုတောင်းနေဒါကြောင့်မောရှိတက်တာမှာဖျားဘုံနဲ့ပြည့်နှစ်ပောင်း40တီတီမအိုသွားဘူးခွန်အားလည်းမကျော်မျက်စိလည်းမမှုံသွားမတည်လို့တော့ဖျားကိုယ်တိုင်သွားတည်ခိုင်းရတယ်မောရှိတက်တာအေလီယာမိုးတိမ်တသေးလေးမြင်ဖို့လူလက်နဲ့တူတဲ့မိုးတိမ်တသေးလေးမြင်ဖို့ခုနှစ်ကြိမ်တိုင်အောင်ဆူတောင်းရတယ်။ရှင်ရာကဩဝါဒစာထဲမှာတော့ဘလို့ရေးလဲဆိုတော့စူးစမ်းပြီးဆူတောင်းနေတယ်။တင်နဲ့ကျွန်တော်ကဲ့သို့တာမန်လူသားဖြစ်တော်လေတဲ့စူးစမ်းပြီးဆူတောင်းတဲ့ခါမှာမိုးရွာတယ်။ဟာလေလုယာ။အဲ့တော့အဲ့ဒီမိုးမရွာခင်မှာလူလက်နဲ့တူတဲ့မိုးတိမ်မိုးတိမ်ဆိုတာဖခင်ရဲ့ဘုန်းတော်ကိုပုံဆောင်တယ်။မိုးတိမ်ကိုမြင်ချင်တယ်ဆိုရင်ဘာဖြစ်ရမလဲကျွန်တော်တို့ဘုန်းတော်ကိုမြင်ချင်ရင်ဆူတောင်းခြင်း lifestyle ရှိရမယ်။ဆူတောင်းတဲ့အတ္တတာအဲ့အေလီယာကလေတဏျာနဲ့တဏျာကိုသွားတဲ့ခါမှာသူ့ဘုရားသခင်ကဒီ trust ဒီပါလေဒီ translate ဖြစ်တယ်လို့ခေါ်အောင်နော်တဏျာနေတဏျာကူးသွားပြီးရောက်သွားတာဘာမှခီးဒီတိုင်းသွားစရာမလိုကားတွေရထားတွေစီးစရာမလိုဒိန်းဆိုပြောင်းသွားဘာလို့သူ့တတာဆူတောင်းနေတတ်တာလည်းပြည့်ဘုရားအမြဲဆူတောင်းနေတတ်တာအာမင်ဒီနေ့တော့ဘယ်နှယောက်ကဆူတောင်းခြင်းအတွက် motivate ဖြစ်လဲ hallelujah များများငါဆူတောင်းမယ်ငါများများဆူတောင်းခြင်းနဲ့မှာအချိန်ယူမယ်အဲဒါကြောင့်မလို့မိုးရွာလာတာအလကားမဟုတ်ပါဘူးစူးစမ်းဆူတောင်းတဲ့ကဏ္ဍပါတယ်အဲမိုးတိမ်တိတိလေးမြင်ဖို့ပရမတ်ချင်းဆူတောင်းနေမတွေ့ရမိုးတိမ်မြင်ဖို့အတွက်စကန်တိုင်းဆူတောင်းနေမပြည့်ရတတိယချင်းနဲ့တောင်းနေမယ်အတိတ်ပြန်ပါလေသိလားမိုးတိမ်မြင်ဖို့အတွက်ဖျားဘုံတော်ကိုလိုချင်ရင်တော့ကိုတော့ယေရှုတည်းနဲ့ဖျားရှင်ကောင်းမြတ်တယ်ယေရှုနာမ၌အာမင်အဲ့လောက်နဲ့ပြီးသွားလို့မရဘူးစူးစမ်းတယ်ဆိုပါလေဟီဂါရာဘာရီယန်ဒါရာဘာဆန်ဆာရာဘာကိုရာဘာဆန်ဆာရာဘာကိုကိုဘုံတော်မြင်ချင်တယ်ကိုဘုံတော်ပြတော့ကိုဘုံတော်ပြကျောင်းထဲမှာဗာဒီပြင်းကြလို့ရမယ်ယူသွင်းလို့ရမယ်ကျောင်းထဲမှာဗာဒီအရှိန်ကြီးသောပြဿနာရှိရမယ်အရှိန်ကြီးတဲ့ပြဿနာစာငတ်ပြီးပြင်းကြနေတာမျိုးအပေါ်ရံနဲ့တောင်းတော့တာမျိုးမဟုတ်အဲ့ဒီဆူတောင်းတဲ့အရှိန်ကြီးတဲ့ပြဿနာကမိုးရွာလာစေမိုးတိမ်ကိုထင်ရှားစေတယ်သင်တတမှာမိုးတိမ် release လုပ်မယ်သင်ဟာဒီနေ့အရှိန်ကြီးတဲ့ပြဿနာတွေကိုပြောင်းလာရမယ် hallelujah hallelujah နံပါတ်9အဆင့်နောက်ဆုံးအဆင့်ပါနံပါတ်9နောက်ဆုံးအဆင့်ကတော့အတန်ရှင်းဆုံးဌာနတွေကိုဝင်သွားပြီတဲ့အဲ့အတန်ရှင်းဆုံးဌာနတွေကိုဝင်တဲ့အခါမှာတော့ဘာရှိလဲဆိုတာပဋိညင်တက်တာရှိတယ်ပဋိညင်တက်တာဒီအရာကတော့ကျွန်တော်နောက်ဆုံးအဆင့်ကတော့ worship ဖြစ်ပါတယ်ဘုရားသခင်ကိုကိုးကွယ်ခြင်းဖြစ်တယ် worship အဲ့ပဋိညင်တက်တာမှာတော့ဘုရားကိုကိုးကွယ်ခြင်းလို့ဘာလို့ကျွန်တော်ပြောဆိုဘုရားနဲ့တိုက်ရိုက်တွေ့ရပြီအဲ့နေရာဟာဘုရားသခင်ထင်ရှားတဲ့နေရာဘုရားရှင်ဟာပရိညင်တက်တာရဲ့ဂယုနာပလင်ဆိုတဲ့အဖုံးအဲ့ဒီမှာရှိတဲ့ခေရုဘင်ကောင်းကင်တမန်နှစ်ပါးရဲ့အလဲရနေဘုရားစကားပြောတယ်အဲ့ညာတော့ဘုရားရဲ့ဘုံတော်ပြည့်တဲ့မျက်မှောက်ကြီးဖြစ်သွားတယ်အဲ့မှာရွှေမီးကုံလည်းမရှိဘူးနေလည်းမရှိဘူးအလင်းရောင်လည်းမရှိဘူးဘုံတော်နဲ့လင်းနေနေရဓမ္မဟောကာလမှာယေပရောဟိတ္တရာတဲ့အတန်ရှင်းဆုံးဌာနကိုတစ်နှစ်မှာတစ်ချိန်ပဲဝင်ရတယ်ယေပရောဟိမင်းရဲ့တစ်နှစ်မှာတစ်ချိန်ပဲအဲ့တော့အစင်းစင်ဖြတ်ပြီးပါနောက်ဆုံးအတန်ရှင်းဆုံးဌာနကိုဝင်ရတယ်။ဝင်တဲ့အခါမှာတဲ့ဖျားနဲ့စကားပြောရင်တဲ့ဟီဘရုစကားနဲ့သူတို့မပြောဘူးတဲ့။သူတို့လူမျိုးစကားနဲ့သူတို့မပြောဘူး။သူတို့ဖျားသခင်ရဲ့ကောင်းကင်ဘာသာစကားနဲ့ပြောတယ်လို့ဒီ Jew tradition တွေမှာရေးထားတယ်။အဲ့တုန်းကတော့သူတို့အခြားသောဘာသာစကားလို့မသုံးဘူး။နောက်အခြားသောဘာသာစကား Usually speak New Town ဆိုတဲ့အရာကျွန်တော်တို့ကောင်းကင်နိုင်ငံနဲ့အဆက်အသွယ်လုပ်တဲ့ဘာသာစကားဟာကျွန်တော်ဓမ္မတိကျမှာသုံးလာတာခြားသောဘာသာစကားအမျိုးမျိုးသောဘာသာစကားဖြစ်ဖြစ်เนาะဘုရားသခင်ကဒါကိုသုံးလာတယ်ဒါတော့ manifestation အမျိုးမျိုးရှိတယ်เนาะကျွန်တော်ကိုမနေ့ကလည်းဖြစ်သွားတယ်เนาะတချို့တွေမြန်မာလိုနားလည်နေတယ်ဘယ်လိုဖြစ်ဖြစ် okay ဒါကတော့ကျွန်တော်တို့မရှင်းတော့ဒါပေမဲ့ခြားသောဘာသာစကားဒါကျွန်တော်ဘာခံယူလာလဲဘာကိုမြင်တွေ့ရလဲဆိုတော့ယေဘရောဟိမင်းကအသက်ရှင်ဆုံးထားလာတဲ့ရောက်တဲ့အခါမှာဘုရားရှင်နဲ့သူဆက်သွယ်တဲ့အခါမှာဤကာထာရဘာယာစန္တာလာဘာယာမန်တေလီလီဘုရှန်တာလာဘာယာမန်တာခဘာယာဤကာထာရဘာယာတင့်တက်တာကိုတင်ရဒီနေ့
ဖျားရှင်ရဲ့ဟိုးဖျားရဲ့မျက်မှောက်တော်ထဲမှာခြားသောဘာသာစကားနဲ့ကုန်ဒရဘယာမန်တေလေးလေးဘုစန်တာလာဘယာဟုံးဒလာဘယာမန်တာခါဘယာဤကာရဘယာသင်ဘေးနေရာကိုသင်ပိုဇီရှင်ကဘယောက်ဝိုင်းလဲဆိုအတွင်းကန်းထဲကိုရောက်သွားအတွင်းကန်းထဲမှာသင်ဖျားနဲ့နှစ်ယောက်တည်းဖြစ်သွားဤကာရဘယာသင်သူ့ဤစကားကိုအဘယ်သူများနားမလဲဟာလေလုယာဟာလေလုယာကျွန်တော်မိတ်ဆွေတယောက်ကဒီမှာစကားခံတယ်ဘာပြောလဲဆိုဆရာကျွန်တော်ပြောတဲ့စကားလာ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 အဲ့ဒီလုံးမထွက်နဲ့လာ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 ကျွန်တော်ပြောအဲ့လာလာလာပဲဆူတောင်းဘာဖြစ်ကျွန်တော်အရင်တော့ဆိုရင်ကျွန်တော်လည်းအဲ့ဒီလုံးမထွက်တာဘာဖြစ်အဲ့ရပဲဆူတောင်းမြန်မာစကားပါတော့မှတလုံးကနှစ်မျိုးလောက်ရှိတယ်။သွားလို့ပြောရင်တော့မှဗဇက်လေးကသွားလည်းရှိတယ်လမ်းလျှောက်ပြီးသွားရလည်းရှိတယ်သွားနှစ်မျိုးလောက်ရှိတယ်အဲ့တော့အရေးကြီးတာဖျားတခင်ရဲ့ဘာသာစကားဒီထက်ပိုကျပြက်တယ်ဘာပဲပြောတော့ပြောပြပြောတလုံးပြောထွက်လာလားနှလုံးပြောထွက်လာလားဖျားတခင်အင့်ကိုပေးဖို့ပေးတယ်။တကယ်ဒီနေ့မှာအရေးကြီးတာဆူတောင်းနေဖို့အတွက်လိုအပ်တယ်ဒီအရင်ကအရင်ကတန်တရားစိတ်မရှိပဲလေဟိကာရာဘာယန္တရာဘာယစံထာလာဘာဘာဘာမန္တလာဘာယဟိရာလာဘာယစံထာလာဘာယမန္တေလေလေရှံထာလာဘာဘာယန္တရာဘာကစံထာရာဘာဂိုရာဘာယန္တရာဘာယဟိကာရာဘာယန္တရာဘာယစံထာလာဘာယကျောင်းပါပြမယ်အဲ့ဒီအချိန်ကဘာလဲကျောင်းအတန်ရှင်းဆုံးထာတာတွေမှာဘုရားရှင်နဲ့နှစ်ဦးတဲ့အချိန်ယူဝါရှစ်လုပ်ဝါရှစ်လုပ်ကိုးကွယ်နေတဲ့အတ္တတဲတော်ကဘုရားရဲ့မိုးတိမ်ကို activate လုပ်စေအာမင်အာမင်ရှမာဗီအမျိုးသမီးကယေရှုနဲ့တွေ့တဲ့အခါမှာဗာမေးလေကိုရော worship worship ကျမ worship နဲ့ပတ်သက်ပြီးဖွင့်ပြပါ worship နဲ့ပတ်သက်ပြီးဖွင့်ပြပါဒီနေ့မှာဘုရားအသင်ကို worship နဲ့ပတ်သက်ပြီးဖွင့်ပြတယ်တဲတော်နဲ့ပတ်သက်ပြီးဖွင့်ပြတယ်အဲ့ဒီ worship ပြီးတဲ့အခါရှမာရိတစ်မျိုးလုံးနှိုးထားမှုဖြစ်တယ်မေရှိယဆိုတာသိသွားတယ် hallelujah hallelujah အချို့တွေယေရှုနဲ့တွေ့တဲ့လက်သမားလိုပဲထင်ပြီးပြီးသွားတယ်ဒါပေမဲ့ရှမာရိမျိုးကယေရှုနဲ့တွေ့တဲ့မေရှိယဖြစ်တယ်ဆိုတာသိပြီးပြန်သွားတယ်သင်တတာဒီနေ့မေရှိယထင်ရှားပါစေခရစ်တော်ရဲ့ဘုန်းတော်တင်းရှိပါလာပြီးထင်ရှားပါစေ။တင်ဒီနေ့မှာဘုရားရှင်ပြောကိုရောကိုးကွယ်ခြင်းကိုးကွယ်ခြင်းတွေကိုလာခြင်းနဲ့ကိုရောနဲ့ပူရင်းနှီးခြင်းနဲ့ကိုရောနဲ့ပုံပြီးအကျွမ်းလွင်ဖြစ်ခြင်းနဲ့ကျွန်တော်ဘုရားရှင်ရဲ့ဘုန်းတော်တွေကျွန်တော်လာခဲ့ပါ။ဘုန်းတော်နဲ့ပဲမှာအံ့ဩဖွယ်ထူးဆန်းသောနမိတ်လက္ခဏာတွေဟာဖြစ်ပျက်နေတယ်လို့အားလုံးပြောပြခြင်းနဲ့အားလုံးရဲ့အတ္တအသီးသီးကိုစက္ကန့်အနဲ့ရအောင်ဟာလေလုယာ။